အလုံးပဲမင်္ဂလာပါရှင် Audio Box မြမ Audio Book Channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်အခုတစ်ခါမှာတော့ဆရာမောင်တန်းဆွေတဝင်းရဲ့မဟာဒေဝီတပါးရဲ့ရှာပုံတော်ဆိုတဲ့စာအုပ်ကလေးဖတ်ပြချင်ပါတယ်ရှင်ဒီစာအုပ်လေးမဖတ်ပြခင်မှာကျမတို့ Audio Box Channel လေးကိုလည်း Like and Subscribe လုပ်ထားခဲ့ဖို့မေတ္တာရက်ခံပါစေရှင်အသစ်တင်တိုင်းသိရှိနိုင်မှုတို့လည်း Notification ခေါင်းလောင်းလေးကိုနှိပ်ထားခဲ့ဖို့မမေ့ပါနဲ့နော်မဟာဒေဝီတပါးဤရှာပုံတော်29ဒါပေမဲ့အချိန်မရွေးမြင်းလဲနဲ့ပဲဖြစ်ဖြစ်နွားလဲနဲ့ပဲဖြစ်ဖြစ်ဝိကန်ဒီလူနာရောက်လာနိုင်ပါတယ်သခင်မဖေဟာကိုနန်းနွမ်ကဆက်ရွေးလျှောက်ထားလိုက်သည်မိဖွားကန်းတွင်အလင်းရောင်မရှိပါခင့်မိသောမိဖွားကရိယာများလည်းမရှိသေးပါတစ်သားနှင့်ပြုလုပ်ထားသောမွေးစပွဲလက်စေးဝတ်နှင့်သေးပြီတို့တစ်လုံးထဲတွင်ညှက်ဆွဲမွေးရန်ညှက်တစုံနှင့်ကကြီးတစုံတို့ကိုမြင်ရသည်တည့်စစ်ဓမီတော်၎င်းကိုပိုင်မိဆက်တော်၎င်းမမြင်တွေ့ရပါထို့ကြောင့်သူဆန်နေအနေဖြင့်မပြည့်မစုံဖြစ်နေသောမိဖွားကန်းကိုနားမလည်နိုင်အောင်ဖြစ်နေရပါသည်တလမှာဘယ်နှယောက်လာဖွားတယ်လဲကိုမကီကသူနာပြုစီယာမကိုမေးလိုက်သည်ကျမတို့တလမှာလူ20လောက်ဖွားဖို့စီစဉ်ထားပါတယ်များသောအားဖြင့်တော့လာပြည့်တော်ဝိုက်မှာမိဖွားကြတာများပါတယ်ကိုနန်းနွမ်ကပြုံး၍ဖြေလိုက်သည်သူဆန်နီကအံ့ဩစွာဖြင့်ဘာဖြစ်လို့လဲဘာဖြစ်လို့လဲတော့မသိရပါဘူးဒါပေမဲ့ကျမတို့ကဒီလိုပဲဖြစ်လေရှိလို့စီစဉ်ထားတာပါဖေဟာမင်းတို့ထဲမှာတာဖွားဆရာမဘယ်နှယောက်ရှိလဲ။ကိုသူဆန်နီကတည်ကျင်၍မေးလိုက်သည်။ကျမတို့ဟာသူနာပြုတာဖွားဆရာမနှယောက်ဖြစ်ပါတယ်။နောက်တစ်ယောက်ကတော့လူတာအမှန်ပါပဲ။ဒါပေမဲ့ဆရာဝန်ကထပ်မပေးနိုင်ပါဘူးဖေဟာ။ကိုနန်းနွမ်ကစိတ်မကောင်းစွာဖြင့်ပြန်ဖြေလိုက်ပါသည်။သူဆန်နီကမီးမဖွားမီနဲ့ဖွားပြီးတဲ့အချိန်မှာဘလို့ကယူတဆိုင်လုပ်ပေးကြလဲ။ကိုဆိုပြီးမှဆက်၍မင်းတို့အတွက်ဒီလိုလုပ်ပေးဖို့အချိန်မရှိဘူးမဟုတ်လား။မရှိပါဘူးဖေဟာ။ကိုနန်းနွမ်ကခေါင်းရမ်းပြီးဖြေးလိုက်သည်ဖြေးလိုက်ရသည့်အဖြေကြောင့်သူ့ကိုယ်သူဘာဖြေးလိုက်မှန်းပင်မသိတော့ပါနောက်တနေ့တွင်သူဆန်နီသည်မမိုးအေးတို့ရွာဖြစ်သောနန်းရဲသို့သွားရန်မမိုးအေးအားဖော်ခေါ်သည်နန်းရဲသည်နမတူမြပေးတွင်တည်ရှိသည်မဟာဒေဝီကကျေးရွာတို့ရွာတွင်အမျိုးသမီးများမိတို့နေထိုင်ကြသည်မိတို့အလုံးလုံးကြသည်မိခင်ဆိုတွင်လည်းမိတို့ပြုစုသည်ကိုသိချင်၍သွားခြင်းဖြစ်၏မဟာဒေဝီနှင့်မမိုးအေးတို့နေရိုဘာကားဖြင့်နန်းရဲရွာသို့ရောက်ပြီးတကြီးအိမ်ရှိကားရက်လိုက်သောအခါအရွယ်အမျိုးမျိုးဖြစ်သောရွာသူရွာသားများသည်ကားနာသို့ဝိုင်းအောင်လာကြသည်ကျမဒီရွာကိုလာပြီးမိခင်ဖြစ်တဲ့အမျိုးသမီးများကိုလာတွေ့ခြင်းဖြစ်ပါတယ်အချိန်ပေးနိုင်တဲ့သူတွေကျမနဲ့လာတွေ့ကြပါဟုသူဆန်နီကပြောလိုက်သည်သူရှိတွင်ဒူးထောက်ရေးထိုင်နေသောမုတ်စိတ်မွေးနှင့်ရွာသူကြီးကိုမိမချင်းစကားပြောမှာပါဟုမဟာဒေဝီသူဆန်နီကပြုံး၍ပြောလိုက်သည်ထို့နောက်မဟာဒေဝီသည်ရွာတကြီးကတော့မက်ပါလုံးဥဆောင်ရာသို့လိုက်သွားသည်။တကြီးဤဝါအိမ်ခမ်းမတဲ့သို့အနှဲငယ်တက်သွားရသည်။ခမ်းမသည်အနှဲငယ်ကျဲ၍လေဝင်လေထွက်ကောင်းပါသည်။မြက်ဖြာများခင်းထားပြီးအညိုရောင်မိအုံးများလည်းချထားသည်။ရုံးစပွဲနှိမ့်နှိမ့်အနီနှစ်ချက်ကိုလည်းခင်းထား၏။တကြီးကတော့သည်သူ၏သမီးနှစ်ယောက်ကိုမိဖို့တဲ့သို့ရှံလက်ဖက်ရေချမ်းဧည့်သည်တော်များအတွက်ယူလာရန်လွှတ်လိုက်သည်။မိဖို့ကအိမ်မကြီးနှင့်တီးကြဖြစ်၏။တခန်းလုံးတွင်အမျိုးသမီးအကြီးအငယ်အရွယ်ဆုံးမဟာဒေဝီပြောသည်ကိုနားထောင်ရန်ရောက်နေကြသည်သူတို့အတွဲမှဝါးကနေငိုချလိုက်သည့်ကလေးငိုတန်ကအနှောက်ယှက်ဖြစ်စေသည်သို့သောမိခင်ဖြစ်သူကနှုတ်တိုက်လိုက်သည်နှင့်ငိုတန်ဆဲသွားလေသည်ရွာသူတို့ကသူတို့ဘဝဤနေစဉ်အလုပ်ငယ်စဉ်ကတည်းကအရွယ်ရောက်သည့်အထိသူတို့ဘဝဤအခြေအနေမိတို့အိမ်တော်ကြပြီးမိတို့ကလေးရလာသည်မိတို့ကလေးကိုပြုစုယူရသည်စသဖြင့်အရွယ်ရလာသည့်အထိသူတို့အကြောင်းများကိုသူဆန်နီအားပြောပြကြသည်သူတို့အသက်၄-၅နှစ်ခန့်ကမိန်းကလေးများသည်သူ့အောက်မွေးခြင်းများကိုမိခင်ဖြစ်သူချက်ပြုတ်လျှော့ဖို့အိမ်မူကိစ္စလုပ်နေစဉ်တွင်ထိမ့်ပေးခဲ့ရသည့်အကြောင်းအချို့မိခင်နှင့်ကလေးများသည်ရွာထဲမှတောင်းရက်သည့်လုပ်ငန်းစက်ကူလုပ်သည့်လုပ်ငန်းစားစရာထုတ်သည့်လုပ်ငန်းလေယာဉ်လုပ်ငန်းတို့ကိုဝင်ရောက်လုပ်ကင်ကြရပုံရွာမှမိန်းကလေးများငယ်စဉ်ကတည်းကအိမ်တော်ကြတော့လေအိမ်တွင်း၌သာအောင်းမနေဘဲအလုထွက်လုပ်ကြရပုံတို့ကိုပြောပြကြပါသည်မပါလုံးတွင်အတူနေချွေးမနှစ်ယောက်ရှိသည်တယောက်ကပထမဆုံးကိုဝင်ကိုစောင့်ထားရသူဖြစ်သည်နောက်တစ်ယောက်မှာကလေးကိုသူ့လက်ထဲတွင်ထွေးပိုက်ထားသည်သူ၏အပြိုပေါ်ဝင်စားသမီးနှစ်ယောက်မှာအိမ်တော်မကြသေးချေမပါလုံးသည်ကလေးကိုယောက်မွေးခဲ့တော်လဲလေးဦးသာအဖတ်တင်သည်တဦးမှာမွေးမွေးချင်းဆုံးမသွားရပြီးအခြားလေးဦးမှာအရွယ်အစားစား၌စောစီးစွာတည်ကုန်ကြသည်မပါလုံး၏19နှစ်အရွယ်ရှိသောချွေးမမအဲနှော်သည်16နှစ်အရွယ်ကလေးကအိမ်တော်ကြပြီးကိုဝန်ဆောင်ကပထမဆုံးကလေးကိုအိမ်တွင်ပင်မိဖွားခဲ့သည်သူအနေဖြင့်
ဆရာဝန်သို့မဟုတ်သူနာပြုဆရာမကိုမမြင်ဘူးခဲ့ပါသူမပထမဆုံးမိဖွားစဉ်ကရောက်ခမမတ်ပါလုံးနှင့်ရွာကန်လက်သေး၏အကူအညီဖြင့်သာဝေးဖွားခဲ့ရခြင်းဖြစ်သည်မိခင်ကကလေးကိုတောရွာထုံးစံအတိုင်းသာပြုစုခဲ့သည်ကလေးကိုလည်းမအဲနှောကနှုတ်တိုက်သည်ဘာကြောင့်ငိုသည်ဟုမစူးစမ်းတော့ပါနှိုးစာ၍ငိုသည်ဟုသာယူဆသည်ကလေးကိုနေ့စဉ်ရေချိုးပေးသည်မျက်စိအောက်မှအပြောင်မခံခဲ့ပါကလေးသည်မွေးကလေးကကြောက်စိအထိုးမခံခဲ့ရသလိုစိတ်စိတ်ခိုက်ခြင်းလည်းမခံရပါမိခင်ဤနှုတ်ရည်မှတပါအခြားအဟာရလည်းမရှိခဲ့ပါတို့နှစ်ပင်ကလေးကြီးပြင်းလာရပြီးရှစ်လအရတွင်မိခင်မအဲနော်ကနောက်ကိုဝင်ရှိပြန်သည်နောက်ကိုဝင်ကြောင့်မအဲနော်နှိုးမထွက်သောအခါကလေးသည်ချက်ချင်းပင်အပြောင်းလဲအဖြစ်ခမင်းပြော့အောင်တဲပြီးအဝတ်နှစ်တိုက်၍ကျွေးခဲ့ရသည်ကိုစားရသည်နွားနှိုးမတိုက်ပါရှမ်းလူမျိုးတို့သည်နှိုးနှစ်လောက်သောပစ္စည်းဟုသမျှကိုမကြိုက်နှစ်သက်ပါတစ်သည်ဝလံကိုကလေးကိုကျွေးခြင်းဖြင့်ဝမ်းမကောင်းဟုယူဆ၍လုံးဝကျွေးလို့မရှိပါတစ်သည်ဝလံထဲမှအချို့အနှဲငယ်ကိုသာရွေး၍ခမင်းနှင့်ရောနေပြီးကလေးကိုကျွေးတတ်သည်အမေကနောက်တသားမွေးမှသာနှုတ်ကြံကလေးများကိုအကြီးကဆိုးရသည်တို့နှစ်ပင်မအဲနှော၏ကလေးနှစ်ယောက်သည်မထင်မှတ်ပဲကြီးပြင်းလာခဲ့ရသည်သူသည်နောက်ထပ်လည်းမွေးအုံမီပင်ဖြစ်သည်မဟာဒေဝီသူဆန်၏အနေဖြင့်အထက်ပါအားလုံးတို့ကိုကြားရမြင်ခဲ့ရသည်ထို့ကြောင့်မိဖွားဆောင်ကိုလည်းခိမိမိကရိယာစေဝါများဖြင့်ဖြည့်ဆည်းပေးရန်နှင့်မိခင်နှင့်ကလေးဆောက်ရှောက်ရေးကိုပြုလုပ်ပေးရန်စိတ်အားထက်သန်သည်သူတို့မိခင်နဲ့ကလေးစောင့်ရှောက်ရဲ့သင်းဝင်များနဲ့မဂီတို့သည်စော်ဘွားစကြဆိုင်နှင့်မြို့ခံငွေရှင်ကြီးရှင်တို့ကိုငွေရေးကြေးရေးအထောက်အကူပေးရန်ပြင်ပြကြသည်စော်ဘွားကြီးစကြဆိုင်တစ်ဖက်ကုံတွေကြီးစံဆက်ပိုင်ရှင်အသားလိုင်စင်စီနှင့်အခြားကုံတွေများကရက်ရောစွာပင်အလှူငွေထည့်ကြသည်ဒီပေါ်မိခင်နဲ့ကလေးစောင့်ရှောက်ရဲ့အသင်းသည်တစ်မျိုးလုံးကိုနေရာမျိုးမျိုးဖြင့်စီယုံခဲ့သည်ရမုံငွေအထွတ်ရုပ်ရှင်ပွဲများဘောလုံးပွဲများပြေးခုံဖြစ်ပွဲများစတေ့ရှိုးပွဲများကိုကျင်းပခဲ့သည်ခင်မီကရိယာများရေမီအစုံဖြင့်ပြည်စုံစွာဖန်တီးထားသောသွားဖွားကန်းပါသည့်အစာအုပ်ကိုမြို့ကန်အပရိသတ်များနှင့်ဖဲချိုးဖြဲ၍ဖွင့်ပေးခဲ့သည်။တီဘောမျိုးဤမိခင်နှင့်ကလေးစောက်ရှောက်၏အသင်းကကြက်မက်၍ဖွင့်လိုက်သောသွားဖွားကန်းတွင်ရေဘူးရေအေးနှမျိုးလုံးပင်တပြိုင်တည်းရနိုင်သည့်အထိခင်မီလာပါသည်။သူဆန်နီဤအုတ်ချုံညွန်ကြားမှုဖြင့်တီဘောမိခင်နှင့်ကလေးစောက်ရှောက်၏အသင်းအောက်တွင်မိဖွားဆောင်အတော်လာကစားဝန်ထမ်းများပင်ထားနိုင်ခဲ့သည်။တီဘောမျိုးကန်အိန္ဒိယဆရာဝန်ကမိခင်နှင့်ကလေးသားဖွားဆောင်မှခက်ခက်ခဲခဲမွေးရမှုများအတွက်လာရောက်အကူအညီပေးမည်ဟုကလန့်ချက်ကိုပင်လိုလိုချင်းချင်းမယူတော့သည့်အထိပြေဆုံးလာပါသည်။သူဆန်နီကဒေါက်တာစီဂရက်စ်၏နန်းခမ်းဆေးရုံမှသားဖွားဆရာမနှစ်ဦးကိုပင်ငှားလိုက်သည်။ပြင်ပမွေးလူနာများကိုပင်လက်ခံနိုင်သည့်အထိတိုးတက်လာပါသည်။မဟာဒေဝီတစ်ပါး၏ရှာဖုံတော်30သူဆန်နီတို့အသင်လှုပ်ဆောင်ချက်၏အသီးအဝင်ကိုချက်ချင်းခန်းစားကြရမည်မဟုတ်ပါမျိုးကအချို့မျိုးသမီးများသည်ကြီးရွာများသို့ဆင်း၍ကြီးစုကြသည်သို့သောရှက်ကြောက်တတ်သည့်ရွာသူများကထုံးစံအတိုင်းရှက်၍ရှောင်နေကြသည်သို့ကြောင့်သူဆန်ဒီကသူ့အသင်း၏အစီအစဉ်များကိုလမ်းပေါ်မှနေ၍ရွာထဲသို့အရောက်ပို့ပေးရန်ဆုံးဖြတ်လိုက်သည်နေတနေ၏နနက်ခင်းတွင်မိခင်နှင့်ကလေးစောင့်ရှောက်၏အသင်းဝင်များနှင့်သူနာပြုဆရာမများသားဖွားဆရာမများတို့သည်ကြက်ကားတဒါစင်ခန့်များနှင့်လင်းရိုပါကားပေါ်တွင်လက်ဆောင်ပစ္စည်းများဖြစ်သောကလေးအဝတ်ထည်များနိုမောဗီတာမင်အားစီးပြားများနှင့်အခြားပစ္စည်းအမျိုးမျိုးတို့ကိုတင်ဆောင်၍ထွက်ခွာလာခဲ့ကြသည်။သူဆန်နီဥဆောင်သောရန်တန်းသည်ဗီအင်ကောရွာသို့ဥတီသွားနေကြသည်။၎င်းရွာသည်နမ်ဘတူမြစ်၏တစ်ဖက်ကမ်းတွင်ရှိလေသည်။သူရွာမှလူတရာခန့်ကစိတ်ပါလက်ပါစောင့်မျှော်နေကြသည်။ရွာတကြီး၏ကြိုဆိုမှုကိုမဟာဒီဝီသူဆန်နီကလက်ခံပြီးနောက်မိန်ကုံအနေငယ်ပြောသည်။သူ၏မိန်ကုံထဲတွင်ကိုဝန်ဆောင်အမျိုးသမီးများကလေးအမေများနှင့်ကလေးများတို့သည်ရွာတကြီးအိမ်တို့လာ၍စိတ်စိတ်ခံရန်တိုက်တွန်းထားသည်ပထမတွင်တွဆုပ်ဆုပ်ဖြစ်နေတော့လေအမျိုးသမီးတူကဥဆောင်၍လာသောအခါနောက်မှတန်းစီ၍ပါလာကြလေသည်သူနာပြုဆရာမများနှင့်သားဖွားဆရာမတို့ကကိုဝန်ဆောင်အမျိုးသမီးများမိမဖွားမိနှင့်မိဖွားပြီးနောက်အခြေအနေတို့ကိုရွာတကြီးအိမ်ထဲတွင်ခရူးတဆိုင်စစ်ဆေးပြီးကြသောအခါသူဆန်နီမက်ကီနှင့်အခြားအမျိုးသမီးများတို့သည်သူတို့၏ကားထဲမှထွက်လာကြပြီးကလေးငယ်များကိုမိတို့မိဘုံဗီတာမင်ဆေးနှင့်နုံမုတ်တိုင်းဤနမူနာလုပ်ပြကြသည်သူတို့ပြတာသူများသည်မိခင်တို့ကိုမတိုက်တော်သူများကိုသာဖြစ်သည်ရှမ်းလူမျိုးတို့သည်ရေကိုကြိုချက်၍တောက်လေမရှိကြပါသို့ကြောင့်ရေစိမ့်နှင့်နုံမုတ်ဖြော်၍တိုက်ချင်းတောက်ချင်းမှာစိုးရိမ်စရာဖြစ်နေသည်ဤကိစ္စနှင့်ပတ်သက်၍သူဆန်ဒီကမန္တလေးမှဝန်းထဲပွဲရာဖြစ်စဉ်တို့ကိုသတိရလိုက်မိသည်သူတို့ဤကလေးငယ်များအတွက်စိုးရိမ်နေသောမိခင်တစုကိုနွားနုံမုတ်ဖြန့်ဝေခဲ့သည်တို့ရာတွင်ကလေးငယ်များဝမ်းကြယောဂါတိုက်ဖိုက်ယောဂာနှင့်အခြားကိုရင်းယောဂာအမျိုးမျိုးတို့ကြောင့်ဖျားနာ၍သိဆုံးကုန်သည်ဟုဆိုသည်
အပင်ကြောင့်ဆိုသောနုံမုတ်ဖြော်သောရေသည်မတန့်ရှင်းသောကြောင့်ဖြစ်သည်။ထို့ကြောင့်သူဆန်နီနှင့်အသိဝင်တစုတို့သည်နုံမုတ်ကိုချက်ပြီးသောထမင်းပူပူနှင့်သာဖြူ၍စားရမည်ဟုအကြံပေးရတော့သည်။သူတို့ကိုယ်တိုင်လုပ်ပြရပြီးအများရှိတွင်မိပြသဖြင့်ရွာသူရွာသားများကသူတို့မဟာဒေဝီပုံကိုကြည့်ပြီးဝမ်းမြဝမ်းသာဖြစ်နေကြသည်လက်ဆောင်များဝေပြီး၍အလုံးများပြီးစီးသောအခါဘီအင်ကောရွာသူများသည်မဟာဒေဝီသူဆန်နီတို့အဖွဲ့ကိုမပြန်စီခြင်းကြတော့ပေမိခင်အရွယ်ငယ်သူများကကိုယ်တိုင်လှုပ်ပြသည်များကိုသဘောကျနေပြီးဆက်လှုပ်ရန်တွန်းဆုံနေကြသည်သူတို့ကမိခင်နှင့်ကလေးစောင့်ရှောက်ရဲ့အသင်းတို့လာပါမည်ဟုကတိပေးသည်သူနာပြုဆီယမများနှင့်လည်းတိုင်ပင်၍ဗီတာမင်နှင့်နှုတ်မုတ်များကိုအသုံးပြုပါမည်ဟုလည်းဆိုကြသည်အချို့အရွယ်ရှင်အမျိုးသမီးများကမူမိခင်နှင့်ကလေးတို့အတွက်သူတို့ကိုယ်တိုင်တာဝန်ယူဆောင်ရွက်ပေးရန်သဘောတူသည်သူတို့ကသူတို့၏မဟာဒေဝီသူတို့ရွာကိုဆင်းပြီးကိုယ်တိုင်ကိုယ်ကျစွမ်းဆောင်မှုအတွက်အလွန်သဘောကျနေကြသည်ဘီအင်ကောရွာသို့တိဘောမဟာဒေဝီနှင့်အဖွဲ့ရောက်လာသည့်တရင်သည်အခြားရွာများသို့တောမီးတဲ့ဖွဲ့နှင့်မြန်စွာပြန့်နှံ့သွားတော်သည်အခြားရွာများကလည်းသူတို့ရွာသို့ကြွားရောက်ကြရန်ဖိတ်ခေါ်လေသည်၆လအတွင်းသူဆန်နီတို့လှုပ်ဆောင်မှု၏အပြေပေါ်လာသည်သားဖွားဆောင်များတွင်လာရောက်သားဖွားကြပြီးလာရောက်သားဖွားနှုန်းမှာနှစ်ဆတိုးလာသည်စေကန်းသည်လည်းအမဲစီကားနေကကလေးများရာနှင့်ချီ၍ကြောက်ဆဲထိုးကြရသည်နှုတ်မုတ်ကိုပေါင်ထောင်နှင့်ချီ၍ဝေရသည်တီဘောမိခင်နှင့်ကလေးစောက်ရှောက်၏အသင်းတို့ဆက်သွယ်လာသောအမျိုးသမီးများနှင့်ကလေးတငယ်များသည်ယခင်ကားထက်ကျန်းမာလာကြသည့်အပြင်မွေးဖွားမှုတိမ်နှုံးလည်းလျော့ပါလာလေသည်သူဆန်နီ၏ကလေးမွေးဖွားမှုနှင့်ကလေးတငယ်စောက်ရှောက်မှုတွင်ပါဝင်၍စိတ်ဝင်တစားကြိုးပမ်းလှုပ်ဆောင်မှုသည်အောင်မြင်ခြင်းပန်းနိုင်သို့ရောက်လာသည်မမိုးဤကသူဤမဟာဒေဝီကိုဝန်ရှိနေမှုကိုမိသူများမသိမိကလေးကရိပ်မိနေသည်မမိုးဤသည်အရှိဟောတဟောလုံးကိုသူရိပ်မိသည့်အကြောင်းကိုဖော်ထုတ်လိုက်သည်ကျမတို့မဟာဒေဝီကိုဝိုင်းပြီးပြုစုစောင့်ရှောက်ကြရမယ်ဒါမှကျမတန်ဆွမ်းတဲ့ကလေးမွေးဖွားလာမှာဟုပြောသည်မမိုးဤကပွဲတော်စားအတွက်ဂယုဆိုင်ချက်ရန်မတည့်သည့်အစာများဖြစ်သည့်လက်လုံချင်းစသည်တို့ကိုမဆက်သရန်မပြောသည့်ကိုလည်းလူနှစ်တဲသည့်ဖီးချမ်းတစ်မျိုးတည်းကိုသာဆက်သရန်အလေးပင်များကိုလည်းမမစေရန်ထမင်းနှင့်ကြက်သားသာလျှင်တဲ့ကြောင်ညွှန်ကြတော်သည်နံတူရှိဒိမ့်မဲ့လူမျိုးဆရာဝန်ကမမိုးအေးဤအထင်ကိုမှန်ကြောင်းအတည်ပြုပေးလိုက်သည်ထို့ကြောင့်မမိုးအေးကမဟာဒေဝီဤကိုဝန်ဆောင်မှုကိုသူတဦးတည်းသာလက်ဦးမဆွာသိရသည်ဟုဂုဏ်ယူလျက်ရှိသည်ညနေခင်းလာသာဆောင်ပေါ်တွင်တီဘောနယ်ရှင်တစ်ပါးသည်သူတို့ထံရောက်လာမည့်ယရနာလေးဤအနာဂတ်အတွက်သူတို့ဤမျှော်လင့်ချက်များအိမ်မက်များကိုတိုင်ပင်ကြတော့သည်သူတို့နှစ်ပါးသည်မိသည့်အတွားများစိုးရိမ်စိမ်မထားပဲပျော်ရွှင်နေကြသည်သူတို့အရှင်နှစ်ပါးထက်မိသူကားများပို၍ပြောနိုင်မည်မဟုတ်ဟုလည်းယုံကြည်နေကြသည်မောင်တော်ကတားယောက်ျားလေးလူချင်းတာလားဟုသူဆန်ဒီကစကြဆိုင်ကိုတညက်နေကင်းတွင်မိလိုက်သည်တားယောက်ျားလေးရဲ့လူတော်မဟုတ်ပါဘူးကျန်းကျန်းမာမာနဲ့ကလေးတစ်ယောက်မွေးစေချင်တာသာဖြစ်ပါတယ်ဟုစကြဆိုင်ကတကားများမဖြစ်ပေါ်ခဲ့ဘူးသေးသည့်အပြုံးဖြင့်ဖြေလိုက်သည်ဒါပေမဲ့မောင်တော်ရဲ့သမီးမိန်းကလေးဖြစ်ရင်အယအယဆက်ခံဖို့ဘလို့ဖြစ်မလဲ။ဦးတော်စကားကိုသူဆန်နီကစိတ်ဝင်တစားမေးလိုက်ခြင်းဖြစ်သည်။အဘယ်ကြောင့်ဆိုသောသူမကကမ္ဘာနီယာမတရားဖြစ်သည့်ယာရုအာနာရှင်တို့၏အယအယဆက်ခံရေးကိုသိနေသောကြောင့်ဖြစ်ပါသည်။ဘာဆိုင်လဲကွ။ဟုစကြဆိုင်ကဆိုကသမီးကလေးမွေးရင်လည်းမောင်တော်ရဲ့သမီးတော်အနေနဲ့တီဘောရဲ့နေရှင်မဖြစ်လာနိုင်စရာအကြောင်းမရှိဘူး။မောင်တော်တော့မိန်းကလေးတွေဟာယောက်ျားလေးတွေထက်ပိုးပြီးအရေးချင်းရှိတယ်လို့ယုံကြည်တယ်။ဒီလိုပဲကိုတို့တီဘောနာကမိုင်းရင်စောဘွားကလည်းယုံကြည်တယ်ကွ။သူ့မှာရှိတဲ့သမီးတော်ရှစ်ပါးအနက်သမီးတော်အကြီးဆုံးကအယယာဆက်ခံဖို့ကြေညာပြီးပြီ။ဒါမှန်တာပေါ့မောင်တော်ရဲ့။ရှမ်းတလိထုံးစံဟာဟိုးလွန်ခဲ့တဲ့မောင်တော်ရဲ့ဦးကြီးတော်စာစောချဲလက်ထက်ကလေးကပဲလေ။ဟုတ်သူဆန်ဒီကသဘောထားကြည့်သည့်သူ့ဤမောင်တော်ကိုကျေးဇူးတင်စွာဖြင့်ဖြေချလိုက်တော့ကစကြဆိုင်ကဘဝဝင်လင်းလင်းပြောရရင်မှန်တာပေါ့တို့များရဲ့ဖြူတဲ့စနစ်ဟာသမိုင်းမှာပြောင်းလဲလာလိမ့်မယ်တို့ကလေးတွေကြီးလာပြီးဆက်ခံတဲ့အချိန်မှာပေါ့သူဆန်ဒီကစကြဆိုင်ဤအပြောကိုဘာမှမဖြေလိုက်တော့ခြင်းသူကမောင်တော်ဤဒီမိုကရေစီကြသည့်ပြောင်းလဲခြင်းဖြင့်ဖွဲ့စည်းသည့်အစိုးရစနစ်လိုလားမှုကိုနားလည်သဘောပေါက်သောကြောင့်ဖြစ်သည်ထို့သောသူနားလည်ထားသည်ကတီဘောနယ်တွင်စန့်ကျင်ဘက်ဖြစ်နေသည်ထို့ကြောင့်မောင်တော်ဤအိမ်မက်များအကောင်အထည်ပေါ်ရန်အချိန်လိုသေးသည်ဟုသိထားသည်တနေ့တွင်စကြဆိုင်ကမောင်တော်အတွင်းဝန်ကိုကိုတို့ကလေးအတွက်တင့်တော်မယ်နာနီတယောက်ရှာထားဖို့ပြောထားတယ်မောင်တော်ဟာကမလောလုံးဘူးလားဟုသူဆန်နီကပြန်ပေးလိုက်သည်ကလေးကနောက်6လကြာမှမွေးမှလေမဟာဒေဝီတစ်ပါးဤရှာဖုံတော်31စကြဆိုင်သည်အမဲစိတ်အေးလက်အေးနှင့်နေတတ်တော်လဲ
ယခုကိစ္စ၌သူ၏စိတ်ဆောနေမှုကိုသူဆန်ဤကသိမြင်နေသည်ဖခင်တယောက်၏သာသမီအပေါ်ထားသည့်မေတ္တာပင်ဖြစ်မည်ဟုသူဆန်ဤကမှတ်ချက်ချမိသည်စကြဆိုင်ကသူဆန်ဤကိုမင်းဗီတာမင်စေပိုတောက်တဲ့နေအိုဗာတင်းတောက်ပြီးပြီလားမင်းတက်နစ်မကစားသင့်တော့ဘူးလို့ကိုထင်တယ်ဒီနေ့အဖို့နေ့လယ်နေခင်အိပ်ပြီးပြီလားမင်းလိုကိုဝန်ဆောင်အမျိုးသမီးတယောက်အနေနဲ့အလုပ်လုပ်တာများလွန်နေပြီဆိုသည့်သူစကားများသည့်ခင်မောကောင်းတယောက်အနေဖြင့်ဇနီးတယောက်အပေါ်တွင်စိတ်ပူလွန်းနေသည်ဟုသူဆန်နီကယူဆသည်။စကြဆိုင်ကထို့သို့အရာရာတွင်စိတ်ဆောနေတော်လဲသူဆန်နီကမူခက်အေးအေးပင်သူ့ကိုယ်သူယုံကြည်မှုအပြည့်ဖြင့်နေလေသည်။သူကသူ့ကိုယ်သူဘာမှမလှုပ်ရှားနိုင်သည့်ကိုယ်တိုင်တည်နေသည့်ပုံစံမျိုးဖြင့်ကိုဝန်ဆောင်မနေခြင်းမှာပရိသတ်ဒီကိုဝန်ဆောင်ခြင်းနှင့်ဝေးဖွားခြင်းဆိုသည်မှာသူဟာနှင့်သူတစ်ခုပြီးတစ်ခုတဆင်ပြီးတဆင်သွားရခြင်းမျိုးဖြစ်သည်ဤသည့်မျိုးကိုသူမအနေဖြင့်သားဘွားဆောင်များတွင်တွေ့မြင်ရလှပြီးဖြစ်သည်ထို့ကြောင့်ထိုနေရာမျိုးတွင်သူမကအချိန်ယူ၍သွားရောက်လေ့လာခြင်းလေသည်ဘာသာပြန်သူဤမှတ်ချက်တိဘောစောဝါကြီးစကြဆိုင်အထက်ကပြောခဲ့သည့်မိုင်းရဲ့စောဝါမှာရှိသည့်သမီးတော်ရှစ်ပါးအနက်သရုတ်ထသမီးတော်သည်စကြဆိုင်ဤနောင်တော်စကြဆုံဤသားကြီးဆက်ဦးကြာစာရေးသူဤတငယ်ချင်းနှင့်နောက်ပိုင်းတွင်လက်ဆက်ခဲ့ပါသည်တို့ဖြင့်စောဘာကြီးနှင့်မဟာဒီဝီတို့၏ရင်သွေးလေးမွေးဖွားမြည်ထိုနှစ်ဤသရုတ်ထမြောက်လာနာပြင်းဤသို့ရောက်လာသည်သူဆန်ဤပိုင်နာလေးပြီးဤခရီးအတွက်စကြဆိုင်နှင့်ဩစတြေးလျမှမွေးဖွားမြည်ကိစ္စအတွက်ရောက်လာသောသူဆန်ဤမိခင်တို့သည်ကာနစီဖြင့်နမ်တူမှဒိမ့်မတ်လူမျိုးဆရာဝန်ထံသူဆန်ဤကိုခေါ်ဆောင်သွားရန်ပြုကြသည်ဤခရီးအတွက်ဘော်ရင်းမိုင်းမှတိကျစေယုံတို့သူဆန်ဤကိုခေါ်သွားရန်အချိန်တနာ၏ဝဲတာကြမည်ဟုကြိုတင်အတွက်ချက်စီမံထားကြသည်စီမံထားကြသည့်အတိုင်းသွားကြရန်လမ်းမကြီးပေါ်သို့ထွက်လာရာချက်ချင်းပြန်လှည့်စမ်းနမ်မတူအထိရောက်အောင်မသွားနိုင်တော့ဘူးဟုသူဆန်ဒီကဩပြောလိုက်သည်သူတို့အားလုံးအရှိဟော်သို့ချက်ချင်းပြန်လှည့်ကြသည်သူအရှိဟော်တွင်ပင်တီဘောစော်ဘာကြီးနှင့်မဟာဒီဝီတို့၏ပထမသမီးတော်လေးကိုနောက်နှစ်နာရီအတွင်းတွင်ဖွားတော်မူခဲ့ရသည်သူတို့မွေးဖွားရာ၌နန်းနွမ်၏အကူအညီတော်ပါသည်သမီးတော်လေးမှချက်စရာကောင်းလာသည်ဇပင်လေးများကနှက်နေပြီးတန်လာသည်မျက်နှာလေးတွင်ပန်းရောင်တန်းနေသည်စကြဆိုင်သည်မွေးစားသမီးတော်လေးကိုအနှီးဖြင့်ရစ်ပတ်ထုတ်ထားသည့်အတိုင်းရင်း၌ပွေ၍ဟော်အပေါ်ဒတ်ဇင်းကြံတွင်လမ်းလျှောက်နေသည်ဟော်အမှုတန်းများကထိုသို့မွေးစားကလေးကိုထွေးပိုက်ထားသည့်ရှမ်းမင်းသားမျိုးမတွေ့ဘူးသေးပါဟုဆိုကြသည်စော်ဘွားကြီးများသည်မိဘချင်းနှင့်ပတ်သက်၍ကင်းကင်းကွာကွာနေလေးရှိကြသည်စော်ဘွားကြီးစကြဆိုင်ကမူထိုသို့မဟုတ်ချေဥပဒကအဖိုးကြီးတဦးကစော်ဘွားကြီးစကြဆိုင်သည်ဤသို့မိနေကန်းနှင့်ကင်းကင်းကွာကွာမနေထိုင်နိုင်မှုကြောင့်ဖုံးနှိမ်နိုင်သည်ဟုဆိုသည်ကိုစကြဆိုင်ကလက်မခံပါယုံလဲမယုံကြည်ပါပထမသမီးတော်လေးဖွားတော်မူပြီးမိနေပိုင်းတွင်ပင်ပျော်ဟိတ်လက္ခဏာဆရာဥပဟန်နှင့်အမတ်ချုပ်ဦးထန်တို့ချက်ချင်းရောက်လာသည်ဒီပေါ်မင်းသမီးကလေးဖြင့်ရောက်ရှိလာသောကလေးအတွက်ဇာတာတော်ကိုပေရွက်ပေါ်တွင်ချက်ချင်းပြုလုပ်ဆက်သရသည်သမီးတော်လေးဤတတန်းတစ်လျှောက်အစိုးအကောင်ဟောရန်အတွက်ဤဇာတာတော်သည်တသက်လုံးအသုံးဝင်သွားမည်ဖြစ်သည်ရှမ်းမိပါများသည်သူတို့ဤသားသမီးများဤအမိကိုချက်ချင်းမှဲခေါ်ခြင်းမှာထုံးစံပင်ဖြစ်သည်ဤထုံးစံကိုသူဆန်ဤကမလိုက်နာခြင်းပါသူအနေဖြင့်သမီးတော်လေးဤအမိရွေးချယ်ရန်ကိစ္စကိုမကန့်ကွက်ပါသမီးတော်လေးသည်ဇာတာပတိနေ့တွင်ဖွားမြင်၍ဇာတာပတိသမီးဖြစ်သည်ဇာတာပတိသမီးဆိုလျင်ဘမပဆိုသည့်အခရာအမိနှင့်မှဲရမည်ဖြစ်သည်သူဆန်ဤကသမီးတော်လေးကိုချီထားပြီးနီနီထွေးထွေးခြေချောင်းလက်ချောင်းကလေးများကိုစစ်ဆေးနေစဉ်ဆွေတော်မျိုးတော်များကသမီးတော်လေးအတွက်အမိရွေးနေကြသည်တယောက်ကတို့တော့ပပဝရီဆိုတဲ့နမည်ကိုကြိုက်တယ်လုံးဝမစင်စားဘူးဟုစကြဆိုင်ကဖြေလိုက်သည်နောက်တော့ဦးကရှမ်းအမိဖြစ်တဲ့မောက်ခန်းဆိုရင်ကောဒါလဲတို့မကြိုက်ဘူးစကြဆိုင်ကပြောလိုက်သည်သူဤဆွေတော်မျိုးတော်များကရှမ်းတို့ဤရိုးရာထုံးစံအတိုင်းအမိရွေးနေခြင်းကိုစကြဆိုင်ကမနစ်သက်ချေတို့သမီးလေးအမိကိုသူ့ဆန်နီးနဲ့တို့ပဲရွေးမယ်သူစကြဆိုင်ကဆွေတော်မျိုးတော်များထံသို့လှည့်၍ပြောလိုက်သည်ထို့နောက်သူဆန်နီးနှင့်ကလေးရှိရာအိမ်ခန်းထဲသို့ဝင်သွားသည်သူတို့နှစ်ယောက်သည်မာယာရီဟူသည့်အမိကိုရွေးလိုက်ကြသည်ကြားရသည်မှလည်းကောင်းသည်နေနံလည်းကြိုက်သည်ဘုရားဝင်၌လည်းဤအမိမျိုးတွေ့ရသည်ပရောဟိတ်ဆရာကလည်းသဘောတူသည်အမိရှိတွင်ဆက်ဟူသည့်အခေါ်ဝေါ်ကိုအလိုလိုပင်ပေါင်းထည့်ရပေလိမ့်မည်သို့မှသာအုတ်ချုပ်နေသည့်တော်ဝင်မိသားစုဖြစ်ကြောင်းသိရပေလိမ့်မည်ရှမ်းတို့ဤဒလိထုံးစံအရာမာယာရီသည်သူ့ဘဝတစ်လျှောက်လုံး EME ကိုအပြောင်းလဲမရှိဘဲတည်ဆောင်သွားရပြီလေမည်။လက်ထပ်ပြီးသည့်အချိန်တွင်ပင်ပြောင်းလဲရမည်မဟုတ်ချေ။မကြာမီပင်သမီးတော်မင်းသမီးကလေးသည်
အရှိဟောဤအရေးကြီးဆုံးပုဂ္ဂိုလ်ဖြစ်လာသည်မိဘနှစ်ပါးမှလွဲလျင်အထင်းတော်နည်းနည်းသည်ကလေးနှင့်အနီးကပ်ဆုံးဖြစ်၏သမီးတော်လေးကိုထိန်ရသည်ကလေးထိန်ကိုအထင်းတော်ဟုခေါ်ရပေလိမ့်မည်အထင်းတော်အဖြစ်လျှောက်ထားသူများအနက်မှအထူးရွေးချယ်၍အသင့်တော်ဆုံးဖြစ်မိသူကိုသာခံထားသည်နည်းနည်းသည်အသက်60အတွင်းသို့ရောက်နေပြီဖြစ်သည်ယခင်ကသူသည်သူနာပြုလေလုပ်ခဲ့သည်ဝမ်းဆွဲလေလုပ်ခဲ့သည်ကိုယ်တိုင်လည်းကလေးများ၏မိခင်ဖြစ်၍ကလေးထင်းရဲ့အရေးချင်းအပြေဝါရှိသည့်မုတ်ဆိုးမတူဖြစ်သည်သူသည်ရှမ်းနှင့်မြန်မာစကားကောင်းစွာပြောတတ်တော်လဲအင်္ဂလိပ်စကားကိုမူမပြောတတ်ချေသူကိုဗတ်တိသာသနာပြုအဖွဲ့ကခရိယန်သာသနာသို့တိုးသွင်းခဲ့သည်ထိုစဉ်ကသူနာပြုကျောင်းတွင်တက်နေခြင်းဖြစ်၏ခရိယန်ဘာသာဝင်ဖြစ်တော်လဲနည်းနည်းကိုဗုဒ္ဓဘာသာများဖြစ်သည့်ဟောမဝန်ထမ်းများကအသက်အရွယ်နှင့်အလုပ်ကိုထောက်၍ရိုးရိုးသေးသေးဆက်ဆံကြသည်ထို့တော်လဲသူတို့ကခရိယန်ဘာသာဝင်နည်းနည်းကိုသဘောမတူ၍မျက်စိတောက်ထောက်ကြည့်နေကြသည်မမိုးအေးကသူဤမဟာဒေဝီအားနည်းနည်းသည်သမီးတော်ကလေးကိုခရိယန်ဘာသာသို့ဆွဲလေမလားဟုပင်စိုးရိမ်ကြောင်းလျှောက်ထားသေးသည်သူဆန်နီကဤကိစ္စများကိုအလေးမထားပါပတ်ဝန်းကျင်မှာကလေးများဤကျမ်းမာရေးကိုကြည့်ပြီးသူသမီးတော်လေးအတွက်ကျမ်းမာရေးကိုအလေးထားမည်သူနာပြုဆရာမဖြစ်ခဲ့သည့်ကလေးထင်းကိုသူ့ဘေးတွင်ထား၍သူကလေးကိုကြည်ပြင်းအောင်ထိန်းပေးရန်သာလိုသည်ဆဖျာယောဂါကိုတည်ဆောင်လာသည့်ချင်းအချာအစိတ်တော့ဖြစ်စေမည်ပိုးမွားတရိစ္ဆာန်များကကလေးဤခြံအောင်ထဲသို့ဝင်မလာစေရန်သာအရေးကြီးသည်တို့ကြောင့်သူဆန်နေသည်ကလေးနှင့်ကလေးထိန်နေသည့်အခန်းကိုညဘက်တွင်တိတ်တဆိတ်ဝင်ရောက်ကြည့်လေရှိသည်နည်းနည်းကိုဤကိစ္စများအတွက်စိတ်ချရပါသည်ဤဘက်တွင်လာရောက်သည့်ဧည့်သည်တော်များကိုလည်းဂယုပြုစေသည်တို့သူတို့မှတဆင့်ကြောက်ယောဂါအဆုပ်ယောဂါကိုရီးပြားယောဂါတိုက်ဖိုက်စသည့်ကုသတတ်သည့်ယောဂါများပတ်ဝန်းကျင်မှတည်ဆောင်မလာစေရန်ဖြစ်သည်တခါတည်းကသူဆန်ဒီကအိတ်မပြောသည့်ညများတွင်သူဤသမီးတော်လေးအားသူစားသည့်ဩစတြေးလျတွင်သာမွေးပြီးကြီးပြင်းအောင်ထင်ခဲ့ရသောဆိုသည့်အတွေ့ကိုတွေ့တတ်သည်သူတိုင်းပြည်တွင်ဆိုလျင်ရှမ်းပြည်မှကဲ့သို့ကူးစက်တတ်သည့်ယောဂပိုးများအတွက်စိုးရိမ်ရမည်မဟုတ်ချေဟုလည်းတွေးမိသည်အထင်းတော်နည်းနည်းဤသူနာပြုဆရာမအရေးချင်းတစ်ပိုင်းကြောင့်မဟာဒေဝီသူဆန်ဒီဤစိုးရိမ်မှုများမှကင်းဝေး၍အလွန်လှပသည့်သမီးတော်လေးကိုကြီးပြင်းလာစေသည်ရှစ်လကြာသောအခါမာယာရီသည်သူကမဲတော်မဲတော်တို့နှင့်အတူပထမဆုံးအခမ်းအနားတစ်ခုကိုတက်ရောက်ရလေသည်မဟာဒေဝီတပါးဤရှာဖုံတော်32မာယာရီတက်ရောက်ရသောပထမဆုံးအခမ်းအနားမှာနာမကရဏမင်္ဂလာဖြစ်သောအမိပေးအခမ်းအနားပင်ဖြစ်ပါသည်မတ်ချက်ဤစာအုပ်တွင်စာရေးသူကနိုင်ငံသားသူဖြစ်၍မြန်မာနှင့်ရှမ်းတော်ဝင်မျိုးတို့၏အခမ်းအနားများကိုအသေးစိတ်မသိနိုင်သဖြင့်အမိပေးအခမ်းအနားဟုသာရေးသားထားသည်စာရေးသူအနေဖြင့်မဟာနွေသားတော်သမီးတော်များဖွားတော်မူလျင်ထုံတန်းစင်လာအတိုင်းပြုလုပ်သည့်အခမ်းအနားများကိုဖော်ပြလိုပါသည်။နန္ဒီမူခဟူသောမျက်နာတော်ပြမင်္ဂလာဖွားတော်မူသည်မှ85ရက်မြောက်တွင်တံပူလာကရဏဟူသောကွန်ဦးခွန်မင်္ဂလာဖွားတော်မူသည်မှရပောင်း90မြောက်တွင်ရဝိန်တုတတနာဟူသောနေလရှုမြော်ရာမင်္ဂလာဖွားတော်မူသည်မှရပောင်း180မြောက်၌ပထမဗတ္တာဟူသောခမင်းဦးခွန်မင်္ဂလာထို့နောက်ကေတိစေတနာဟူသောစံတော်ပြင်မင်္ဂလာဒေါလကရဏဟူသောမြပကတ်တေမင်္ဂလာ၊နောက်နာမကရဏဟူသောအမိပေးကမွတ်တ်မင်္ဂလာစသဖြင့်မင်္ဂလာ9ပါးကိုကျင်းပရသည်။ယခုဤစာအုပ်တွင်မူအမိပေးကမွတ်တ်မင်္ဂလာကိုပထမဆုံးမင်္ဂလာအဖြစ်ဖော်ပြထားသည်။အမတ်ချုပ်ကြီးကတီဘောမဟာယာသာစောဝါကြီးနှင့်မဟာဒီဝီတို့ကတမိတော်အမိပေးမင်္ဂလာကမွတ်တ်အတွက်ဖိတ်ကြားတော်မူလိုက်သည်။တက္ကရ1318ခုနှင့်နဒေါ်လပြည့်ကျော်17ရက်နေ့တွင်သမီးတော်ကလေးကိုအခမ်းအနားဖြင့်အရှိဟော်၌နနက်စင်နာရီတွင်အမိပေးကမွတ်တ်မင်္ဂလာကျင်းပမည်လက်ဆောင်ပနာများကိုလက်မခံဟူသောဖိတ်ကြားလွှာဖြင့်ဖိတ်ကြားလိုက်သည်ဖိတ်ကြားထားသည့်ဧည့်သည်တော်များယာနှင့်ချီ၍၎င်းတီဘောနယ်မှအုပ်ချုပ်ရေးအရာရှိများသည့်၎င်းအရှိဟော်၏အခမ်းများနှင့်လာတာဆောင်တွင်ပြည်နေပါသည်အိမ်တော်ပရိဘောဂများကိုဖယ်ရှားထားပြီးကျန်းပေါ်တွင်ခင်းထားသောကုန်စည်ပုံများတွင်ထိုင်နေကြသည်ပင်ဆောင်ထားသောတီဘောနယ်မှထေကြီးဝါကြီးဆရာတော်ကြီးသုံးပါးလဲကြွားရောက်တော်မူလာသည်ထိုခန်းသားတွင်ဆွေတော်မျိုးတော်တွေမှသက်တော်ဝါတော်အကြီးဆုံးဖြစ်သောအန်တီကြီးဖျားကဦးစီး၍အခမ်းအနားကိုကျင်းပပေးသည်အခမ်းအနား၌သုံးရန်အန်တီကြီးဖျားရှိတွင်အယားမငွေဖလားကြီးတစ်လုံးရှိသည်ထိုဖလားကြီးထဲ၌အခမ်းအနားဝင်ပစ္စည်းများအလုံးရှိသည်တိခောက်ရည်ထဲတွင်နတ်သားများသွေးထည့်ထားပြီးပန်းဖက်ပန်းချက်များလဲချွေထည့်ထားသည်နဝရကိုပါဖြစ်သောစိန်ဗဒတ်များမြအုတ်တပြားနီလာပလဲတန်နာကြောင်နှင့်ကောမုတ်ယတနာတို့ကိုလည်းဖလားထဲတွင်စိန်ထားသည်ထိုငွေဖလားကြီးဤရေထဲတွင်မင်္ဂလာပန်းခတ်ပန်းရွက်တို့ကိုလည်းစီး၍ထည့်ထားသည်မဟာဒေဝီသူဆန်ဤသည်သူဤသမီးတော်လေးကိုခြိပွေ၍ထွက်လာ၏သူဆန်ဤငယ်စဉ်က
သူတို့တိုင်းပြည်ဩစတြေးလျတွင်ဘာသာသွင်းအခမ်းအနားနိုင်ဝစ်ဆင်ခဲ့သည့်ပန်းယောင်ကောင်ဝင်ကိုပင်သမီးတော်ကလေးကိုပြန်၍ဝစ်ဆင်ပေးထားသည်သူဆန်နီတို့သားမေတော်နှစ်ပါးသည်ပရိသတ်ကိုဖြတ်တန်း၍ထွက်လာပြီးစင်မြင့်ပေါ်မှဆိုဖာပေါ်တွင်ထိုင်နေကြခြင်းဖြစ်သည်အန်တီကြီးဖျားသည်ထလာ၍သမီးတော်လေးအားဤနေ့မှစပြီးစက်မာယာရီဟုခေါ်ရမည်ဖြစ်ကြောင်းကြေညာလိုက်သည်မွေဖလားထဲမှမင်္ဂလာပန်းခတ်ပန်းရွက်စည်းဖြင့်မင်္ဂလာရေကိုသမီးတော်လေးအပေါ်ဖြန့်ပတ်ပေးသည်တတ်တော်ရတော်ရှိစီကြောင်းလည်းဆုတောင်းပေးသည်ပြီးနောက်အထင်းတော်ကသမီးတော်လေးကိုခလေးဆောင်သို့ချီးပွေသွားသည်အာဂန်ရှင်သမီးတော်လေးဆက်မာယာရီသည်အန်တီကြီးဖျားရွတ်ဆိုသွားသည်တို့ကို၎င်းမင်္ဂလာရေတို့ဖြင့်ပတ်ပြန်ဆူတောင်းပေးသည်တို့ကို၎င်းဘာမျှနားလည်မည်မဟုတ်ချေခမဲတော်စောပွားကြီးဆက်ကြဆိုင်ကသမီးတော်ကလေးကိုလက်ဖွဲ့ပေးသည့်အနေဖြင့်ပေးသနာတော်မူသည့်လက်ဝတ်ရတနာတို့ကို၎င်းမြင်းတကောင်နှင့်လိမ္မော်ချံကြီးတချံကိုလက်ဖွဲ့ကြောင်းအခမ်းအနားမှုကကြီးညာသွားသည်ကို၎င်းတန်ဃာတော်များရွတ်ဆိုချီးမြှင့်သည့်ပရိတ်တော်ကို၎င်းဘာမျှကြားမည်သိမည်မဟုတ်ချေဧည့်သည်တော်များကိုသူမင်္ဂလာပွဲအတွက်ကျွေးမွေးအပ်ခံသည့်အစားအစာများကိုလည်းစားနိုင်သိနိုင်မည်မဟုတ်ပေ။တနေ့တွင်မြောက်ဖက်ရှိတာပုတ်ရွာမှလူများသည်မဟာဒီဝီသူဆန်နီထံအလွန်လှပသောကျက်တူ၏အရှင်တကောင်ကိုလက်ဆောင်ပနာဖြင့်လာဆက်သည်။သူတို့၏စိတ်ထဲတွင်ဤလက်ဆောင်ပနာကိုအထူးခြားဆုံးလက်ဆောင်ပနာဟုထင်နေသည်။ကျက်တူ၏ဤကောင်းနှင့်ကိုယ်ထဲမှအမွှေးများသည်ခရမ်းရောင်ဖြစ်သည်။တကူလုံးတောက်ပြောင်နေသောအမွှေးများနှင့်အတောင်များမှစိမ့်ဝါရောင်ဖြစ်နေရာတောက်ပြောင်လုံးသဖြင့်အမိထိတ်တွင်ရွှေရောင်ပင်ထောက်နေသည်သူဆန်နီကကျက်တူရဲ့ငှက်ကိုမြင်လိုက်သည်နှင့်ငှက်ဤအတောင်များမှဖြတ်ထားကြောင်းသိသည်ထို့ကြောင့်မင်းတို့ရဲ့လက်ဆောင်ပနာကိုသခင်မသဘောကျပါတယ်ဒါပေမဲ့ဒီလောက်လှတဲ့ငှက်လက်ဆောင်မျိုးကိုသခင်မလက်ခံခြင်းကသူ့ကိုလွတ်လိုက်ဖို့ပဲဖြစ်တယ်ဒါကြောင့်နောက်ကိုဘရောမှဒီလိုတက်ရှိတဲ့ဝါမျိုးကိုလက်ဆောင်ဖြင့်လာမဆက်သကြပါနဲ့တဘာဝအတိုင်းပဲရှိကြပါစေဟုပြောလိုက်သည်သူဆန်နီကသူယခုကဲ့သို့ပုံပွင့်လင်းလင်းပြောလိုက်ခြင်းသည်သူအနေဖြင့်တက်ရှိတဲ့ဝါဟူသည်။များကိုဖန်ဆီး၍နောက်လာမဆက်တာစေရန်အပြက်ပြောလိုက်ခြင်းပင်ဖြစ်သည်ဟုယူဆနေသည်။ဤသည်မှလည်းအကြောင်းရှိ၏။သူ့မောင်နှံမတိုင်မီကအုပ်ချုပ်ခဲ့သောစောဝါကြီးဆက်အောင်ကြ၏မဟာဒေဝီသည်ယခုကဲ့သို့ပင်လာဆက်သည့်ဝက်ဝံကလေးများကိုတောင်အိမ်ငယ်ကလေးများဖြင့်ဟော်ဝင်း၏မုတ်ပေါက်တွင်ထားစေသည်။သို့သောထိုဝက်ဝံကလေးများကသူတို့ကိုထိန်းသူများကိုကိုက်တက်လိုက်ကြသည်။တခါကလည်းတီဘောနှင့်အလွန်ခေါင်းသည့်ရွာမှရွာသားများသည်သူဆန်နီထံကြက်သိငယ်လေးတကောင်လာဆက်သည်သို့တော့ထိုကြက်သိကလေးမှာအစာကျွေး၍မရပါသူထာနေသူပြန်လို့ရမှလဲမိုင်းရှိရာခံဝေးသည်သို့နှင့်ပင်အလွန်လှပသည့်ကြက်သိငယ်ကလေးသည်ဂယုတဆိုင်မွေးထားတော်လဲအစာငတ်၍သီဆုံးသွားသည်ထို့ကြောင့်ဤကဲ့သို့အဖြစ်မျိုးများအတွက်မဟာဒေဝီသူဆန်နီကစိတ်မကောင်းဖြစ်ကားဤသူများတော့ရိုင်းတရိတ်ဆန်များကိုလက်ဆောင်ပနာအဖြစ်လာမဆက်သားရာဟုအမိန့်ထုတ်လိုက်သည်အထက်၌ဖော်ပြခဲ့သောတာပုတ်ရွာမှရွာသားများသည်ဤအကြောင်းတို့ကိုမသိ၍ကျက်တူ၍လာဆက်မိခြင်းဖြစ်ပါသည်။ဟောမဝန်တန်းပါကုန်းကသူဤဆီယာမကိုလာဆက်သည့်ကျက်တူ၍ဤအတောင်များကိုဖြတ်ထားတော်လဲတပတ်နှစ်ပတ်အတွင်းပင်ပြန်၍ပေါက်နိုင်ပါသည်။သို့မှသာဖမ်းလာသည့်ဌာနသို့ပြန်လွှတ်လျင်ကောင်းမည်ဟုဆိုကတာဝန်ယူလိုက်သည်။ပါကုန်းသည်ချက်ချင်းပင်ဈေးသို့ပြေးသွားပြီးငှက်လောင်အိမ်ကြီးကြီးတစ်ခုနှင့်ငှက်စားရန်လက်လက်ဆက်ဆက်အသီးနှံတို့ကိုသွားဝယ်လေသည်။ဟောဝန်ထဲရှိမိဖို့အနှီးမှမလကပင်များသည်ကျက်တူရေးလောင်အိမ်ကိုချိတ်ထားရန်အသင့်တော်ဆုံးဖြစ်နေသည်တဝူးတယောက်ကကြောင်ပေးရံမှကင်းဝေးရန်တာဝန်ယူရသည်မလကပင်ဤအရေးကြောင့်ငှက်လောင်အိမ်မှာနေထိုးမခံရခြင်းကျက်တူရေးသည်အစား၌ငပြောသည်များနှင့်ဖရဲသည်များကိုသာစားသည်မလကပင်များကြားတွင်နေရသောအခါကျက်တူရေးထံသို့ဧည့်သည်များရောက်လာသည်အခြားကျက်တူရေးအကောင်60ခန်းဖြစ်သည်သူတို့ချင်းချင်းသူတို့ဤဘာသာစကားဖြင့်ပြောဆိုကြသည်မှာကြွက်ကြွက်ညံသောသဖြင့်ဟောအတွဲမှအမှုတံများအားလုံးထွက်ပြေးလာပြီးကြည်ကြရသည်ဧည့်သည်တော်ကျက်တူရွေးများသည်ခိတခဏသာကြသည်မကြမီပြန်ပြေးသွားကြသည်ဘာကုန်းသည်ကောင်းတဲ့ငင်ငင်ဖြင့်ကျုပ်တော်ဒီလိုအိမ်နားကပ်လာတဲ့ကျက်တူရွေးအုံမျိုးကြီးကိုတခါမှမတွေ့ဘူးပေါ့ဗျာဟုပြောလိုက်သည်ကျက်တူရွေးများသည်နောက်နေ့မှစပြီးနံနက်တိုင်းအချိန်မှန်မှန်လာရောက်ကြတော့သည်ဘယ်မှလာကြမှန်းမသိပါဘာကုန်းဤဂယုတဆိုင်ပြုစုမှုကြောင့်လောင်အိမ်တွင်မှကျက်တူရွေးကလေးသည်အမွေအတောင်ဆုံး၍ထွက်ပြန်ရန်အစဉ်သင်ဖြစ်နေပြီတနနက်တွင်ကျက်တူရီအုပ်ကြီးလာပြီးမကြမီပင်ဘာကုန်းကကျက်တူရီလောင်အိမ်ကိုဖွင့်လိုက်သည်ကိုစက်ကြဆိုင်နှင့်သူဆန်နီတို့ပုံ၍ကြည့်နေကြသည်လောင်အိမ်အတွင်းမှကျက်တူရီကလေးသည်သူ၏လောင်အိမ်တကားဖွင့်လိုက်သည်ကိုကြည့်နေသည်သူပြန်မထွက်ပါလောင်အိမ်တကားဝါသို့သာသွားသည်ကျက်တူရီအုပ်ကြီးကမလကပင်ခိုင်းများပေါ်တွင်စူးစူးညံ့ညံ့ပြုလုပ်နေသည်မကြမီပင်ကျက်တူရီအုပ်ကြီးနှင့်အတူလောင်အိမ်အတွင်းမှကျက်တူရီကလေးသည်လာ၍ပြန်တန်းသွားလေသည်ထိုနေ့မှစပြီးအရှိဟော်တို့ကျက်တူရွေးများမလာတော့ပါ
မဟာဒေဝီတပါးဤရှာဖုံးတော်33အခန်း9စကြဆိုင်ဖို့ဤဝါတဲ့အိမ်ကလေးတွင်အကျဉ်းခံနေရသည်မှာနှစ်ရက်ရှိပြီ။သူ့အဖို့လွတ်လန်းကိုမမြင်နိုင်ပါ။ဘိုးချုပ်နေဝင်းနှင့်အပေါင်းပါတို့ကနိုင်ငံတော်အာဏာကိုအကြမ်းဖက်သိမ်းယူပြီးလူထုကရွေးချယ်တင်မြှောက်ထားသောအစိုးရအဖွဲ့ဝင်အလုံးနှင့်နိုင်ငံရေးကောင်းဆောင်အလုံးကိုဖမ်းဆီးအကျဉ်းချထားလိုက်သည်ဆိုသောသတင်းကိုမူစကြဆိုင်အားစစ်ဆေးသောအရာရှိတို့ထံမှကြားသိလိုက်ရသည်။သို့ဆိုကဝန်ကြီးချုပ်ဦးနုလည်းသူ့လိုပင်အဖမ်းခံရ၍သူ့ကိုကယ်တင်နိုင်မည်မဟုတ်ကြောင်းနားလည်လိုက်သည်။တော်လန်ยีကောင်စီဟုအမည်တပ်ထားသောအာဏာသိမ်းစစ်အစိုးရအပေါ်ကုလသမဂ္ဂနှင့်အနောက်ဘက်ဒီမိုကရေစီနိုင်ငံတို့ကဖိအားပေးပါကဖမ်းဆီးခံရသူတို့အဖို့မျှော်လင့်ချက်ရှိတော်လဲဤသို့ပြုရန်အချိန်ယူရအောင်ပေမည်။ဝါတဲ့အတွဲမှအလင်းရောင်မှုံဝါးဝါးတွင်စကြဆိုင်သည်သူ၏ညာဘက်လက်ဖဝါးကိုကြီးမိသည်။စုလီဖိအားပေါ်ကဘီဒင်းစရာဤတတိပေးစကားကိုကြားနေမိသည်။သူအသက်30ဝန်းကျင်တွင်စမ်းပြက်လက်ပြက်နှင့်အသက်လမ်းကြောင်းမှပြတ်တောက်သွားနိုင်သည်ဟုဟောခဲ့သည်။ယခုဤဟောပြောချက်သည်ဆက်ရောက်လာကြပြီကောဖျားပေါ်တွင်ကြောဆန်ရင်မျက်လုံးများကိုမှိတ်ထားလိုက်သည်စကြဆိုင်ဖို့စိတ်ရောကိုယ်ပါအလွန်ပင်ပန်းနေပါသည်အာနာသိမ့်လိုက်သည်ဆိုသည့်သတင်းကြောင့်သူ့မျှော်လင့်ချက်များကိုချိန်မှဖျက်ဆီးလိုက်ရတဲ့ကဲ့သို့ဖြစ်လေသည်သူ့ချိန်နေသည်ဆုံးခန်းတိုင်ပြီလောသူ့ဆန်နီနှင့်ဂျေမီရန်ထံလျှို့ဝှက်ပေးဖို့သောသူစာများရောက်ခဲ့သည်ဆိုလေအောင်သူတို့အနေနှင့်ဘာမျှတတ်နိုင်တော့မည်မဟုတ်ချေဟုတွေးလိုက်မိသည်သူအခိုက်တဲပြင်ပန်းမှခြေတံများကြလိုက်သဖြင့်ချက်ချင်းထားထိုင်လိုက်သည်သူကိုဝမ်းနဲ့စိတ်အားငယ်နေသူအဖြစ်ရန်သူများဘက်မှဘဲသောအခါမှမမြင်စေခြင်းပါခြေတံများကပြောက်ွယ်သွားပြန်သည်ဖျားပေါ်တွင်ကြောပြန်ချလိုက်ပြီးပတ်စံအိတ်ထဲမှသမီးငယ်နှစ်ယောက်ဤတပ်ပုံကိုထုတ်ကြည့်နေမိသည်ညာအိတ်ညက်နေခရီးသွားရသည့်အခါအလွမ်းပြေကြည့်ရန်သမီးငယ်နှစ်ယောက်တပ်ပုံကိုအလိုက်တီသောသူဆန္ဒကထည့်ပေးလိုက်ခြင်းဖြစ်သည်တပ်ပုံထဲမှပြုံးနေကြသည့်သမီးနှစ်ယောက်မျက်နှာကလေးများကိုကြည့်ရင်းစကြဆိုင်ရင်ထဲမကောင်းလာသဖြင့်ဓပုံကိုပြန်သိမ်းထားလိုက်သည်တတိုင်းပြည်လုံးစိတ်အာဏာရှင်လက်အောက်ရောက်၍ဒုက္ခမုံမောင်ကြတော့မည်အရေးအယံကိုကြိုတင်မြင်နေရပါလျက်နှင့်ချော့တွက်ခဲ့သည်မှာသူ၏အမားပင်ဖြစ်သည်ဟုတွေးမိသည်မြန်မာနိုင်ငံ၏ပြီးခဲ့သောအထွေထွေရွေးကောက်ပွဲတွင်စစ်တပ်ကကြောထောင်နောက်ခံထားပြီးသောပြည်မြေဖာစာပါလာရှုံးနေပြီးဥနု၏တန်ရှင်ဖာစာပါလာအနိုင်ရခဲ့သည်ရွေးကောက်ပွဲမကျင်းပမီနှစ်နှစ်ကာလအတွင်းတိုင်းပြည်ကိုဘုချုပ်နေဝင်ဤအင်းဆောင်အစိုးရကခိတအုပ်ချုပ်ခဲ့သည်သို့တော်လည်းစစ်အာဏာရှင်အုပ်ချုပ်မှုကိုပြည်သူတို့ကမလိုလားကြသို့ဖြင့်ရွေးကောက်ပွဲများပြန်လည်ကျင်းပရသည့်အခါစစ်ကောင်းဆောင်တို့နှင့်လက်ဝါးရိုက်ထားသောပြည်မြေဖာစာပါလာကိုပြည်သူတို့ကမထောက်ခံခဲ့ကြကြတန်ရှင်ဖာစာပါလာဘက်သို့ပုံဩ၍ထောက်ခံလိုက်ကြသည်ကိုဘုချုပ်နေဝင်အတွက်အညှိုးတေးတစ်ခုဖြစ်လာခဲ့သည်စစ်အာဏာရှင်စနစ်ကိုမလိုကြောင်းပြည်သူတရက်လုံးကပုံဝင်လင်းလင်းဖော်ထုတ်ခဲ့ပြီးဖြစ်ရာဘုချုပ်နေဝင်အနေဖြင့်ပြည်သူပြည်သားတို့ဆန္ဒသဘောထားမပါဘဲတိုင်းပြည်ကိုအုပ်ချုပ်ခွင့်မရှိကြားနာတကောင်ကဲ့သို့နောက်တစ်ချိန်အာဏာသိမ်းရင်လည်းမလွယ်ကူတော့ကြောင်းဥနုဥပဆွေစက်ခွန်ချိုနှင့်နိုင်ငံရေးကောင်းဆောင်အများစုကတွက်ဆခဲ့ကြသည်စစ်ကောင်းဆောင်တို့၏နိုင်ငံရေးလှည့်ခွက်ကိုသူတို့ဘက်ကကြိုမမြင်ခဲ့ကြ၍သူတို့အမှားဘလောက်များမှားခဲ့ပါသလဲဟုတွေးမိတော့ကြောင်းခေါင်းငိုက်ဆိုင်ချထားသောသူကောင်းကိုသူ့လက်သီးနှင့်အချိန်ချင်းထိုးမိလေတော့သည်အကယ်၍ယခုလိုကျွန်မဆိုးနှင့်တွေ့ဆုံပြီးအကြောင်းရင်းက1948ခုနှစ်ဇန်နဝါရီလအတွင်းတွင်စကြဆိုင်ဆန္ဒမပါဘဲဖန်လာခဲ့ဘူးသည်တီဘောနယ်မှာရွာသီကြီး68ယောက်ကသူ့ကိုတီဘောစော်ဘာဖြစ်နှင့်ဟော်နန်းတက်ရန်တောင်းဆိုခဲ့ကြသည်မဟုတ်လောစော်ဘာဖြစ်ရန်သူခမဲတော်နှင့်သူ့နောင်တော်တို့တက်ရှိထင်ရှားရှိနေကြပါလျက်ဂျပန်ခေတ်ကဂျပန်များနှင့်ပူးပေါင်းလိုက်ကြသည့်အတွက်အင်္ဂလိပ်များပြန်ဝင်လာကြပြီးသူတို့ကိုစော်ဘာဖြစ်တင်မြှောက်ရန်လက်မခံခဲ့ကြပြီးသူတို့အစားသူ့ကိုသာထောက်ခံခဲ့ကြ၍ပညာကိုဆက်လက်သင်ကြားရန်စီစဉ်ထားပြီးဖြစ်တော်လဲအများဆန္ဒကိုလာရော၍1948ခုနှစ်မှပင်တီဘောစော်ဘာအရာအရာကိုဟော်နန်သိမ်းပွဲကျင်းပခဲ့ရသည်ပြီးနောက်နိုင်ငံရေးလောကထဲသို့ရောက်မှန်းမသိရောက်လာသည့်အတွက်သူမှားသလားမှန်သလားဆိုသည်ကိုတွေးရင်းခေါင်းခဲလာသဖြင့်တော်ပြီစက်မတွေးတာပဲကောင်းတယ်ဟုရေရွတ်လိုက်မိသည်သူစိတ်ငြိမ်ငြိမ်ဖြစ်စေရန်စာအုပ်တို့ဖတ်နေလျင်ကောင်းပြီဟုစဉ်းစားမိသည်သို့သောယခုသူတွင်ဘာသာအုံးမှမရှိသူကိုဘာသူမျိုးတို့ဖမ်းဆီးခေါ်လာစဉ်ကပင်သူ့လက်ထဲမှာပစ္စည်းများသူတို့ထံပါသွားလေသည်။သူသည်အားနေစဉ်စာအုပ်နှင့်မျက်နှာအနေတတ်သည်။ယခုတလောဘောဂျူစားစီမံကိန်းနှင့်ပတ်သက်၍အသေးစိတ်လေ့လာနေခဲ့ရာဟော်တို့ရောက်လျင်ရောက်ချင်းအဆိုပါစီမံကိန်းကိုစတင်အကောင့်ထဲပေါ်တော့မည်ဖြစ်သည်။ချမ်းပြည်တို့ပြီးမှမှစတင်ပို့မှုများပုံမှန်ရှိလာခဲ့တော့လေတခါတရံအဆက်ပြတ်တောက်သွားသည့်အခါများတွင်မူဘောဂျူစားတွင်းထွက်စားများကိုသုံးဆွဲကြရသည်။ဘောဂျူစားတွင်များမှစားကို
ရှေးပဝေတနီကလေးကထုတ်ယူသုံးစွဲခဲ့ကြပါသည်တွင်းထွက်စားကိုမက်ဂနီဆီယမ်ကလိုရိုက်ရာနှုန်းမြင့်နေသည့်အတွက်အခါတတ်များနေရာ၎င်းကိုခေမီစက္ကရိယာများဖြင့်တန့်စင်ရမည်၎င်းအတွက်နိုင်ငံခြားမှမှယူထားသောစက္ကရိယာကြီးများမှတည်ဘောသို့ရောက်သည့်နှင့်စားထုတ်လုပ်ရေးစီမံကိန်းကြီးစတင်တော်မူဖြစ်သည်ထို့ကြောင့်မကြာမီမြောက်ပိုင်းရှမ်းပြည်တစ်ပြည်လုံးအတွက်စားပူလုံသွားတော်မူဖြစ်သည်စက်ကြာဆိုင်သည်ထိုကဲ့သို့တွေးနေရာမှသူနှင့်ဘူဂျုံနေဝင်တို့အကြောင်းဘက်သို့အတွေးရောက်သွားပြန်သည်ဘူဂျုံနေဝင်ဘက်မှသူနှင့်ပတ်သက်ပြီးမကြာခဏချင်းချောင်းမှုများရှိနေတတ်တာကြောင့်တနေ့နေ့သူ့ကိုဒုက္ခပေးတော်မူအနေထားကိုပြန်သတိရမိသည်ပြီးခဲ့သည့်နှစ်ကရန်ကုန်သို့ပါလီမန်အစည်းအဝေးတက်ရန်လာရှိုးလေးစိတ်တွင်ရှိနေသည်လေရင်ပေါ်တက်ခန့်ဤတွင်ဂျက်ကားတစီအလော30ရောက်လာပြီးချမ်းပြည်နယ်ကော်မရှင်နာထံမှပေးလိုက်သောစာကိုလာပေးသည်စာတွင်ယခုရန်ကုန်သို့လိုက်ပါမည်ခရီးစဉ်ကိုအမျိုးသားလုံးချုပ်၏အကြောင်းပြချက်နှင့်ရွှေ့ဆိုင်းလိုက်ရန်ပြောသောစာဖြစ်၏ကော်မရှင်နာကနှစ်ဦးချင်းတွေ့ဆုံ၍ဆွေးနွေးလိုပါသည်ဟုလည်းဖော်ပြထားသည်သူနှင့်လေရင်ပိုင်းလော့ကိုသူပြန်လာမှလေရင်ထွက်ရန်မေတ္တာရက်ခံထားပြီးကော်မရှင်နာရုံးခန်းသို့အမြင်လာခဲ့ရသည်ကော်မရှင်နာရုံးခန်းသို့ရောက်သည့်အခါကော်မရှင်နာဦးဟန်ကသူ့ဆန်နီကိုကျွန်တော်မကြီးတယောက်နဲ့ထားလိုက်ပါကျွန်တော်တို့နှစ်ယောက်တည်းစကားပြောကြရအောင်ရပါတယ်သူလည်းကျုံနဲ့အတူနေပါလိမ့်မယ်ကဲဒီနေ့ကိစ္စပြောပါအောင်ခုစကြဆိုင်ကပြောတော်လဲကော်မရှင်နာကအေးအေးဆေးဆေးဖြစ်နေ၍ဟိုမှာလေရင်ပိုင်းလို့တွေကကျုပ်တို့ကိုစောင့်နေရတယ်ခမရဘာပြောချင်တာလဲဒီကနေ့လေရင်ပြန်နဲ့ရန်ကုန်သွားဖို့စော်ဘွားကလေးကိုကျွန်တော်ခွင့်ပြုလို့မရဘူးကော်မရှင်နာဤစကားကြောင့်စကြဆိုင်အံ့ဩသွားပြီးဘာကြောင့်လဲဗျမြောက်ပိုင်းတိုင်းမှုဘုံမှုကြီးချစ်မြိုင်ကဒီနေ့လေရင်နဲ့ရန်ကုန်ကိုသွားရမယ်သူ့လုံခြုံရေးအရာစော်ဘွားလေးနဲ့လေရင်တစည်းတည်းစီရမှာသူကြောက်တယ်လို့ပြောတယ်ပြီးတော့သူတက်ရမယ့်တက်မှုများအစည်းအဝေးကစော်ဘွားလေးတက်ရမယ့်ပါလီမန်ထက်အရေးကြီးတယ်။ဒါကြောင့်နောက်တစ်ပတ်ကြာသပတေးလေရင်နဲ့ကြာမှစော်ဘွားလေးသွားဖို့ကျွန်တော်စီစဉ်ပေးပါမယ်။ကြာရသည့်စကားကြောင့်စက်ကြာဆိုင်သည်ဒေါသတကြီးနှင့်ဒီလောက်ခမရူဘက်ကစိုးရင်ဘူးမသိမ့်ပါဘူး။ဟိုပြောပြီးဆက်၍ကျုံမှာဘာလက်နဲ့မှမပါဘူး။ဘသူကောင်မှလည်းမချင်းချောက်ခဲ့ဘူး။ဒီလေရင်နဲ့ပဲကျုံလိုက်မယ်။လက်နဲ့မရှိတဲ့ပါလီမန်အမတ်တယောက်ကိုဗိုလ်မှူးကြီးတယောက်ကကြောက်နေတယ်ဆိုရင်တော့သူ့ကိစ္စပဲလေ။ကျုပ်ကိစ္စမှမဟုတ်ပဲ။စက်ကြာဆိုင်သည်ကော်မရှင်နာကိုမုံတီးစွာနှင့်တစ်ချက်ကြည့်လိုက်ပြီးသူ့ဆန်ဒီလက်ကိုဆွဲ၍အပြင်ထွက်ရန်ဟန်ပြန်လိုက်သည်ကျွန်တော်ပြောတာနားထောင်ပါစောပါလေးကျွန်တော်တို့မြန်မာစစ်တပ်ကိုဆန့်ကျင်လို့မဖြစ်ဘူးသူတို့ကျင်းနေအောင်လုပ်ရမယ်ဟုကော်မရှင်နာကပြောလိုက်သည်မဟာဒေဝီတပါးဤရှာဖုံတော်34ကော်မရှင်နာသည်ဤတို့ပြောပြီးသည်နှင့်စကြဆိုင်တို့ဇနီးမောင်နှံထံပြေးလာပြီးထွက်မသွားရန်တားမြစ်လေသည်စကြဆိုင်ကရလိုက်ပြီးကောင်းပြီကျုပ်နေခဲ့မယ်ဒါပေမဲ့အခုကျုပ်ကိုခမရပြောတဲ့အတိုင်းစာရေးပေးရမယ်ရပါစေမယ်စော်ဘွားလေးရှိပါမယ်ကျွန်တော်ရေးပေးပါမယ်စကြဆိုင်သည်ကော်မရှင်နာဤစကားကိုကျေနပ်သွားပြီးလေရင်ကိုသူ့မပါဘဲထွက်ရန်အကြောင်းပြောခိုင်းလိုက်သည်သူနှင့်တီဘောတို့ပြန်လာခဲ့၏ကော်မရှင်နာရေးပေးလိုက်သည့်စာသည်မြမစစ်တပ်ကသူ့ကိုအနှောက်အယှက်ပေးနေသည်ကိုဖော်ပြတကယ်သို့ဖြစ်နေပါသည်တီဘောတို့အပြန်ခရီးတွင်သူတို့လည်းမရဤကားသည်လုံခြုံရေးပလိတ်ကားနောက်မှလိုက်လာသည်တော်ရန်တနေရာသို့ရောက်သောအခါနောက်မှရိုင်းဖယ်တနတ်တံများကြားလိုက်ရ၏သူဆန်ဒီကိုထိုင်ကုန်းအောက်တွင်ဝတ်ခိုင်းလိုက်ပြီးမော်တော်ကားကိုအရှိန်မြင့်မောင်းရန်အော်ပြောလိုက်သည်ကြီးစံများကလည်းတရွှိရွှိနှင့်သူတို့အနားသို့ရောက်လာသည်မော်တော်ကားကိုယ်တွေပေါ်သို့ကြီးစံများစုပြုံးကြလာသည်သူတို့ကားမှနောက်ဘက်သို့ကြီးလိုက်ရင်လိုက်ပါလာသူတမီးတစ်ကောင်းများမတွေ့ရရန်သူသည်တောအုပ်အတွင်အလွယ်တကူတိုးဝင်ပျောက်ွယ်သွားနိုင်သည်စကြဆိုင်ဖို့တီဘောသို့အပြန်ခရီးတစ်လျှောက်တွင်ပြောမပြနိုင်သောအန္တရာယ်များဆောင်ဆိုင်နေသည်ဟုစိတ်ထဲကသိနေသည်အကယ်၍သူဆုံးဖြတ်ချက်များကိုတစ်ကပြန်စား၍ရမည်ဆိုရင်ပထမဆုံးရှမ်းလက်နက်ကင်ကောင်းဆောင်များနှင့်လျှို့ဝှက်တွဲဆောင်ဆွေးနွေးခဲ့သည်ကိုသူပြန်မြင်အောင်လာသည်ရှမ်းအမျိုးသားလက်နက်ကင်တော်လှန်ရေးကြီးကိုသူအားဦးဆောင်ရန်တိုက်တွန်းခဲ့ကြသည်ကောင်းဆောင်မှုကိုသူအားပေးသည်သို့သောလက်နက်ကင်တော်လှန်ရေးကိုသူကမယုံကြည်ခဲ့ပေသူအနေဖြင့်ရှမ်းအမျိုးသားတို့၏ဆုံးရှုံးနစ်နာမှုများနှင့်ရပိုင်ခွင့်တို့ကိုပါလီမန်မှတဆင့်တောင်းဆိုခြင်းသည်သာမှန်ကန်မည်ဟုယုံကြည်သည်ယခုမှသူအတွက်ကောင်းဆောင်မှုညှင့်ပယ်ခဲ့ခြင်းသည်အမှားကြီးမှားခဲ့လိမ့်မည်ဟုဖန်ဆီးခံနေရသည့်တဲအတွဲမှတွေးမိခြင်းဖြစ်သည်ထို့သောတွေးနေရင်သူအိတ်နေသည့်ဝါချမ်းပေါ်တွင်မတ်တက်ရလိုက်သည်ခေါက်တုံခေါက်ပြန်လမ်းလျှောက်လိုက်ရာဝါချမ်းကတကြွကြွမြည်လာသည်သူဝတ်စုံကိုပြန်ငုံကြည့်လိုက်ရာတွန့်ကြည်ညှက်ပတ်နေသည်သူအနေဖြင့်ရေလဲမချိုးအဝတ်လဲမလဲရပဲ28နာရီလုံးလုံးအိမ်မက်ဆိုးကြီးနှစ်သားနှစ်ပန်းလုံးနေရသည်အခုလိုချိန်မျိုးတွင်ရင်နွေးရေပန်းကလေးဖြင့်သာတကူလုံးကိုချိုးပြစ်လိုက်ခြင်းတော်သည်သို့သော
ယခုချိန်၌သူ့အတွက်ရနိုင်သည့်ရင်းနှီးမှာအဆောင်များပေးပို့ထားသောခရီးထဲမှရင်းနှီးချမ်းများသာဖြစ်သည့်စကြဆိုင်အနေဖြင့်ငါဘဝမှာအသက်ရှင်မှုအတွက်နောက်တစ်ချိန်အခွင့်အရေးရဖို့လိုတဲ့ဥွေသာအဖန်တလဲလဲရေရွနေမိသည်ထိုညကဖျားပေါ်တွင်မှိန်ရင်အိပ်ပျော်သွားသည်နမတူမြစ်ကိုတလုံးထွင်းလေငယ်လေးတစ်စီးဖြင့်သူဖြတ်ကူးနေသည်ဟုအိမ်မက်မက်သည်လေဤဥပိုင်းတွင်လေနံရံကိုသူတို့ဤလက်ကလေးများနှင့်ဆုပ်ကိုင်ရင်လိုက်ပါလာသောသမီးငယ်လေးနှစ်ယောက်၏အနက်ရောင်စပင်များမှနေရောင်အောက်တွင်တလက်လက်တောက်ပါနေသည်ကျုပ်တို့သားဖားတွေကိုလိမ္မော်ဆိုင်ကင်းစီပို့ပေးပါဗျို့လေလောခတ်နေသောကရုသမားကိုစက်ကြဆိုင်ကပြောလိုက်သည်မြက်လေအယောက်တွင်သမီးငယ်နှစ်ယောက်ကပါမိတ်တုံမိတ်တုံကျဲကလေးတစ်ချင်းကိုပြိုင်တူတီဆိုလိုက်ရာစက်ကြဆိုင်လည်းသမီးများနှင့်အတူလွတ်လပ်ပေါ်ပါစွာထိုတစ်ချင်းကိုလိုက်၍တီဆိုလိုက်သည်သူတို့၏တစ်ချင်းတန်များကနမတူမြကန်းနှစ်ဖူးထိလွင့်ပြန်ရိုက်ခတ်သွားလေတော့သည်ပြောရွှင်စရာကောင်းသောဤခရီးကိုစัจ जा ဆိုင်ကအဆုံးမသက်စေခြင်းပါ။နိုင်ကြက်ခုတ်ကလေးများကလည်းသူတို့လေကိုတစ်ဖက်ကန်းသို့ခေါ်သွားကြပါတော့လေ။ကန်းတို့မရောက်ပို၍ပို၍ဝေးရာစီတို့ပြေးနေဟန်တူသည်။ပပသမီးအိမ်ပြန်ခြင်းနဲ့သမီးမာယာရီဤစကားကြောင့်ကြောက်ရွံ့ထိတ်လန့်နေသောသမီးငယ်မျက်နှာကိုတွေးလိုက်ရသည်တွင်စัจ जा ဆိုင်သည်တုံလှုပ်မောဟိုက်စာဖြင့်နိုးလိုက်ရပါသည်။မျက်လုံးကိုဖွင့်လိုက်တော့လေ။မောင်နှင့်မဲမဲဖြစ်နေသည်။ဘာမှမမြင်ရပါထို့ကြောင့်မျက်လုံးများကိုပြန်ပိတ်ထားလိုက်သည်ချစ်စရာသမီးငယ်ကလေးနှစ်ယောက်ကိုပြောမပြတတ်အောင်ဆက်ချာဆိုင်ကချစ်ပါသည်အိမ်မက်ဆိုတော့လေသူတို့နဲ့အတူရှိနေသည်ဟုခံစားရသည်ထိုတခဏအတွက်သူ့ရင်ကိုအင်းမြစေခဲ့သည်ဟောသူသူပြန်ရောက်သည့်ခါတိုင်းသမီးတို့ကပြေး၍ပွေးဖက်ကြိုဆိုကြသည်ကိုသတိရနေသည်သုံးနှစ်အရွယ်သမီးငယ်ကိန်းနီကမကြာခဏခီးထွက်ရကောင်းလားဟုမျက်နှာတီမျက်နှာထားနှင့်သူ့ကိုရန်တွေ့ကအပါဒရရီမောရင်သမီးကလေးကိုပွေးဖက်ခဲ့သည်အနေဆောဆောသမီးငယ်နှင့်ဖျားကန်းတွင်ဝတ်ပြုမြဲဖြစ်သည်ထို့နောက်သူဆန်နီနှင့်သမီးကြီးမာယာရီယခုအသက်6နှစ်တို့ကိုအိယာမနှိုးကနနက်စာကိုအတူစားကြသည်သူငယ်စဉ်ကမရရှိခဲ့သောနှွေးထွေးမှုမျိုးကိုယခုအခါသူတို့မိသားစု၌သမီးနှစ်ယောက်နှင့်ရရှိလာသည်ကိုသူကကျေနပ်နေသည်သူဆန်နီသည်ယခုအခါစံပြမိခင်တစ်ယောက်ဖြစ်နေသည်သူဖြစ်၍သမီးငယ်နှစ်ယောက်အတွက်ကံကောင်းလာသည်သူကလည်းသမီးငယ်နှစ်ယောက်အပေါ်ဂယုတဆိုင်နှင့်ဖခင်ကောင်းတယောက်ဖြစ်စေရမည်။သို့သောသူဘဝတွင်မူဤအဖြစ်မျိုးဖခင်ထံမှမရရှိခဲ့ပါ။မိခင်ကလည်းသူနှစ်နှစ်သားကလေးကတည်ဆုံသွားသဖြင့်မှတ်တောင်မမှန်မိလိုက်ပါ။သူ့မိတွေကိုမူမှတ်မိသည်။သို့သောသူ12နှစ်အရွယ်တွင်နမိုနီယာရောဂါဖြင့်ကွယ်လွန်သွားပြန်သည်။ထိုအချိန်မှစပြီးသူ့အနေဖြင့်မိသားစုဆန်ဆန်အိမ်တွင်နေရသည့်ခံစားမှုများပျောက်ကွယ်ခဲ့သည်။သူ၏ဖခင်ကတမယားပြီးတမယားဆက်ယူခဲ့သည်။ရရှိလာသည့်သားသမီးများကိုအခြားဆွေတော်မျိုးတော်များအားထိန်းစေသည်တို့နှင့်ပင်သူ့အပေါ်ကောင်း၍ကျင်နာသည့်အတော်များလက်ပေါ်တွင်ကြီးပင်ခဲ့ရသည်ယခုအခါသူကိုယ်တိုင်သူ့ရင်သွေးများနှင့်မိသားစုနွေးနွေးထွေးထွေးဘဝကိုပြန်ရခဲ့သည်သူ၏သမီးကြီးမာယာရီအတွက်ပြည့်စင်နှင့်မောင်းရသည့်ကစားစရာကိုဝယ်ပြေးပစ်သောအခါမာယာရီသည်နှစ်နှစ်သမီးများသာရှိသေးသည်သူအနေဖြင့်ဤကဲ့သို့မာယာရီအတွက်ဝယ်ပြေးရသည့်ကစားစရာအတွက်ခံစားရသည့်ပီတိကြောင့်သူကသမီးရှိတွင်ပြက်စနစ်မောင်းသည့်မြေထားကစားစရာအတွက်မြေထားလမ်းကလေးများကိုစိန်ပြီးမောင်းပြသောအခါသဘောကျလုံး၍ကြီးလိုက်သည့်သမီးလေးအတန်သည်ခံလုံးပြေးသွားလေသည်ဤကဲ့သို့သမီးလေးများမဟာဒီဝီပြက်စစ်မြေထားအိယာခန်းဆောင်ကျွေးပြားများခင်းထားသည့်ရေချိုးကန်ဝရန်တာစသည်တို့ခေါင်းထဲရောက်လာပြီးအိမ်နှင့်မိသားစုကိုလွှမ်းရသောဝေဒနာသည်အသေးခိုက်လူပါသည်သူတို့နှင့်ပြန်ဆုံတွေ့ရပါဦးမည်လားစကြဆိုင်အိမ်ကိုလွှမ်းလာပါပြီမဟာဒေဝီတပါးဤရှာဖုံတော်35အခန်း30ဟောနန်လာတာဆောင်ပေါ်ရှိမဟာဒေဝီသူဆန်နီထိုင်နေသည့်နဘေးမှပလက်ကျင်းကလထိုင်ကြီးသည်ကထီထီကြီးရှိနေလေသည်ယခင်ကစကြဆိုင်တောင်ကြီးနှင့်ရန်ကုန်မြို့များသို့တွားရောက်နေသည့်အခါလဲဤကျင်းကလထိုင်ကြီးသည်ဤသို့ပင်ထီထီကြီးရှိနေတတ်သည်သို့သောယခုရှိနေပုံကသခင်မဲ့ကလထိုင်ကြီးအဖြစ်သူဆန်နီဤနှလုံးသားတွင်အတိတ်ပဲတစ်မျိုးထွက်နေလေသည်စကြဆိုင်ကိုသူစိတ်အာယုံတဲတွင်မြင်လာ၏သူတီဘောရောက်ပြီးမကြမီပါပင်တဘာဝလုံးဖြစ်ပြက်များကိုကြားခဲ့မြင်ခဲ့ပေါင်းများပြီနခရဗေဒပညာကိုမယုံကြည်စရာပညာရဲ့အဖြစ်သတ်မှတ်ထားသောအနောက်တိုင်းသူတယောက်အနေဖြင့်လက်ငင်းနှစ်ဖူးတွေဒူးတွေရင်ဆိုင်လာရသည့်အခါယုံရခက်ခက်မယုံရခက်ခက်ရှိခဲ့ပါတော့လေနောက်ပိုင်းတွင်ရှမ်းတို့လူနေမှုဘဝ၏အစိတ်ပိုင်းတစ်ခုအဖြစ်သူလက်ခံလာခဲ့ပါသည်ယနေ့နနက်တွင်စကြဆိုင်ဤဇာတာခွင်ကိုစစ်ဆေးလိုသဖြင့်ဘီဒင်းဆရာကြီးဥပဟံကိုအခေါ်လှထားတော့လေယခုချိန်ထိပေါ်မလာသေးပါ။ဆောင်းရသည့်အတွက်သူဆန်ဒီစိတ်မရှိတော့သဖြင့်တမျောမျောဖြစ်နေစဉ်မ
အခေါ်လွတ်သူကတယောက်တည်းပြန်လာပါသည်တနက်ကိုင်းစစ်သားများဟော်နန်းရှိရင်စောင့်နေသည့်အတွက်ဝင်ရမှကြောက်သဖြင့်လိုက်ပါမလာကြောင်းသူ့ကိုတန်တော်ဦးတင်ပါသည်သူဆန်နေသည်ရင်ဆိုင်လိုက်ရသည့်လောကဒဏ်တရားအတွက်လောင်ပြုံးတစ်ချက်ပြုံးလိုက်မိသည်သစ္စာရှိသည့်ဆိုသူများ၏သစ္စာတရားတို့သည်ကအဖေတို့ပျောက်ကွယ်သွားကြသည်နီသို့တော်သူစိတ်မဆိုးပါဤဟော်နန်းကြီးတို့နိုင်ငံခြားတန်တမန်များသို့မဟုတ်နိုင်ငံခြားဧည့်သည်များအလဲအပတ်ရောက်လာပြီးအမတ်တရားဖြင့်ဘေးဒင်းလက္ခဏာတွက်ချက်ကြည့်ကြသည့်အခါများ၌ဘေးဒင်းဆရာဥပဟံကိုဟော်နန်းတို့အခေါ်လွှတ်လျင်အပြေးအလွှာလာမည်ဖြစ်ပါသည်သူစဉ်ကဥပဟံမှာအင်္ဂလိပ်စကားမတတ်သည့်အတွက်သူဆန်ဤကပင်စကားပြန်လုပ်ပေးခဲ့ရသည်မဟုတ်ပါလောဟုတွေးလိုက်မိစဉ်တွင်တခါကအပြေးပြတ်တစ်ခုကိုဖြတ်ကနေတတိယလိုက်မိ၍ပြုံးလိုက်ရသေးသည်ဥယောပတိုင်းပြည်တပြည်မှတန်တမန်တယောက်သူစဉ်ကဟော်နန်းတို့အလဲရောက်လာသည်သူနှင့်အတူသူဇနီးဆိုသူလည်းပါလာသည်ဇနီးဆိုသူမှာအသက်ငယ်ငယ်ရွယ်ရွယ်နှင့်ဖြစ်သည်ယောက်ျားများကိုဖန်ဆားနိုင်လောက်သည့်ရုပ်ရည်လည်းရှိသည်တန်တမန်မှာရန်ကုန်တွင်ရှိစဉ်ကပင်ဥပဟံဤပေရွက်ပေါ်တွင်ရေးထားသောဇာတာတစ်ခုကိုတွေ့မြင်ဘူးခဲ့သည်ပေရွက်ပေါ်တွင်အမှုစိတ်ရေးသားထားသောဥပဟံဤလက်ရာကိုနှစ်သက်၍ယခုကိုယ်တိုင်လာရောက်သောအခါဥပဟံနှင့်တွေ့လို့ခြင်းဖြစ်သည်ထို့သောဥပဟံကိုတန်တမန်နှင့်ဇနီးတို့ကမေးမြန်းကြသောအခါသူဆန်နီကဘာသာပြန်လုပ်ပေးရသည်သူအချင်းကစัจ जा ဆိုင်မရှိပါတန်တမန်ဤမွေးသက်ကရက်မွေးရက်နာယီနေရအတိအကျကိုမေးပြီးနောက်ဥပဟံသည်စာရွက်တွေ့ရပေါ်တွင်တောင်းချက်မြောက်ချက်ချစ်နေသည်အခုသူနဲ့အတူရှိနေတဲ့အမျိုးသမီးဟာသူမယားမဟုတ်ဘူးဟုတ်တယ်တို့ကြီးပြောချလိုက်ရာသူဆန်နီသည်တစ်ဖက်မှလက်တဆန်းဆန်းနဲ့ဥပဟံအပြောကိုသိကျင်နေသောတန်တမန်နှင့်ဇနီးတို့အားဘာသာပြန်ပြောရင်အကျက်တွေ့ပါလိတော့သည်ဟုတ်မှဟုတ်ရဲ့လားဥပဟံရဲ့သူတို့အတူနေကြတာ၃နှစ်တောင်ရှိပြီပဲတန်တမန်အတိုင်းဝိုင်းတစ်ခုလုံးကသူတို့လင်မယားမှန်သိထားကြတယ်လေကျွန်တော်မဟုတ်တာမပြောပါဘူးသခင်မဖေဟာသူမယားကတခြားနိုင်ငံတနိုင်ငံမှာရှိပါတယ်ဒီမျိုးသမီးကသူမယားမဟုတ်ပါဘူးခတ်လိုက်တာဥပဟံရဲ့သူဘာပြောနေတာလဲဟုတ်တန်တမန်ကစိတ်မရှိစွာနဲ့သူဆန်နီကိုမေးလိတော့သည်သူဆန်နီကတန်တမန်ကိုရှင်ကကဘာပတ်နေတဲ့သူဖြစ်ကြောင်းအိမ်တော်ရေးကျမ်းမာရေးကိစ္စနဲ့ပတ်သက်ပြီးအထူးကောင်းမွန်ကြောင်းနေပြောပြနေတာပါခုအမှန်တိုင်းဘာသာမပြန်ပဲယုတ်တိယုတ်တာရှိအောင်ပြန်ပြောလိုက်ရသည်ဧည့်သည်တို့ပြန်သွားတော့လေဤကိစ္စကိုမိသူကိုမျှမပြောမိပါလူတစ်ဖက်သားဤဂုဏ်သိက္ခာကိုငဲ့ရပေမည်တို့ရာတွင်နောက်တစ်နှစ်ခန့်ကြာသောအခါတန်တမန်အတိုင်းဝိုင်း၌ကြော်မကောင်းကြားမကောင်းသောသတင်းကိုကြားလိုက်ရသည်တန်တမန်ဤဇနီးပါဟုမိတ်ဆက်ပေးခဲ့သူအမျိုးသမီးမှာစင်စစ်တရားဝင်ဇနီးမဟုတ်အပျော်မရသာဖြစ်နေသည်တရားဝင်ဘုရားကြီးကဥယောပတိုင်းပြည်တပြည်ဤဘာသာရေးကြောင်းတစ်ကြောင်း၌တက်ရောက်တင်ကြားနေသည်ဟုတည်းဇဝဲပေါ်တွင်ချထားသောသူ့မောင်တော်စัจ जा ဆိုင်ဤဇာတာကိုသူဆန်ဤမျက်စိရောက်သွားသည်ပြောင်ချောနေသောဝါချင်းချင်းပေရွက်ပေါ်တွင်လည်ရေးလှလှရေးသားထားသောစာများနှင့်ဇာတာကွင်တစ်ခုစัจ जा ဆိုင်ဤမွေးနေ့တက္ကရတို့ကိုသူဆန်ဤမြင်နေသိနေရပါတော့လဲစัจ जा ဆိုင်ဤအနာဂတ်ကိုကမဟုတ်တတ်ဤကိစ္စမှာတကြွန်းစွာတင်ယူလေ့လာထားသောဘီဒင်လက္ခဏာဆရာတို့၏ပညာသာဖြစ်ရာပင့်သက်တစ်ချက်ရှာ၍တမကိုသာပင်ပင်ပန်းပန်းချလိုက်ရတော့သည်တခါကလည်းတဘာဝနှင့်ဆန့်ကျင်စွာဖြစ်ပေါ်ခဲ့သည့်ကိစ္စတရက်ကိုသူဆန်သည်ရင်ဆိုင်ခဲ့ရဘူးသည်ထိုကိစ္စကိုစัจ जा ဆိုင်ကဖြေရှင်းခဲ့သည်ထိုကိစ္စနှင့်ပတ်သက်ပြီးသူဆန်သည်အသေးစိတ်မှတ်မိနေသည်ထိုကိစ္စဖြစ်ခဲ့သည်မှာနှစ်အတန်ကြာပြီဖြစ်တော်လဲသူဆန်သည်စိတ်ထဲ၌မနေ့တနေ့ကလိုပင်ထင်ခဲ့သည်ထိုနေ့ကဟော်နန်းကြီးတို့စัจ जा ဆိုင်ပြန်လာရာစင်ဝင်အောက်တွင်ဟော်နန်းဝန်ထမ်းများနှင့်သူဆန်နီတို့ကြိုဆိုနေကြသည်မောင်တော်ဆော့ဆော့ပြန်လာတာဝမ်းသာလိုက်တာဒီမှာတော့ဘာတွေဖြစ်သွားလဲဆိုတာမောင်တော်မသိဘူးနော်ဟိုမထိတ်တာမလန့်တာစကားတို့ဖြင့်ကြိုဆိုနေသောသူဆန်နီကိုမြင်လိုက်ရသဖြင့်တခုခုဖြစ်နေသည်ဆိုသည်ကိုစัจ जा ဆိုင်သဘောပေါက်လိုက်ရသည်သူဆန်နီကသူ့လက်ကိုဆွဲ၍စကြီကန်းတွင်သို့တုတ်တုတ်ပြပြဆွဲခေါ်လာခဲ့သည်သူဆန်နီ၏လက်မှာအေးဆက်နေပြီးမျက်နှာမှာလည်းသွေးဆုပ်ကြီးဖြူပဲ့ဖြူရော်ဖြစ်နေရာအတော်ပင်ထိတ်လန့်နေကြောင်းစัจ जा ဆိုင်ကတွေးမိသည်သူဆန်နီသည်စာကြည့်ကန်းဘက်သို့မသွားဘဲဟော်နန်အရှိဘက်လာတာဆောင်သို့ဆွဲခေါ်လာသည်ဘာဖြစ်တာလဲဆန်နီရဲ့ကိုကိုပြောပါအောင်ကလထိုင်ပေါ်မှာသူ့ကိုတက်တောက်တက်တာထိုင်စေရင်းမေးလိုက်သည်ယုံနိုင်စရာကိုမရှိဘူးမောင်တော်ရဲ့တမ္မာတစ်ချက်ချရင်သူဆန်နီကစာရွေပြောသည်သို့တော်သူ့ဤအကြီးများကအဝေးတနေရာစီသို့ရောက်နေဟန်ရှိသည်ပုံမှန်မဟုတ်သောအဖြစ်အပျက်တစ်ခုနှင့်ရင်ဆိုင်ခဲ့ရသည်ကိုစัจ जा ဆိုင်ချက်ချင်းသဘောပေါက်သွားသည်ဤကဲ့သို့အဖြစ်မျိုးများကချမ်းပြည်နယ်တွင်မကြာခဏကြုံရကြားရတတ်တော်လဲသူဆန်နီလိုအနောက်တိုင်းသူတယောက်အတွက်ခြောက်ခြားစရာဖြစ်ပေမည်ကိုကိုပြောပြပါအောင်ဆန်နီရဲ့ကိုနားထောင်ကျင်လာပြီပြီးခဲ့တဲ့တနားကြီးနှစ်နားကြီးလောက်ကတန်ရှင်းဝန်ထမ်းအိုက်ဆန်ကျမစီရောက်လာပြီး
သူမယားအသေးအံဖြစ်နေလို့ခဏလိုက်ကြည့်ပေးပါလို့လာပြောတယ်။ကျွန်မလည်းစေးအိတ်လေးဆွဲပြီးသူတို့အိမ်ကိုလိုက်သွားတော့သူမိမအေးခန့်ကပုံမှန်မဟုတ်ဘူး။သူဆန်နီအတန်တီထိတ်ထိတ်ပြပြနဲ့တိမ်ဝင်သွားရာစကြဆိုင်ကသူ့ပါးနှစ်ဖက်ကိုဖောက်ဖွာလေးဖေးရင်ပုံမှန်အနေထားသူရောက်လာအောင်ဆောင်ရသည်။ဒီတော့မှသူဆန်နီကအေးခန့်ဟာအင်္ဂလိပ်စကားပြောဖို့နေနေတာတာကျောင်းတော်မတက်ခဲ့ရဘူးဆိုတာမောင်တော်သိပါတယ်နော်။ဒါပေမဲ့သူကကျွန်မကိုလည်းမြင်ရောငေါကနေထထိုင်ပြီးအင်္ဂလိပ်လိုပြောတယ်မတန်စိတ်မပူပါနဲ့မကြခင်ကောင်းသွားမှာပါတဲ့အခုလိုလာကြည့်တဲ့အတွက်လည်းအထူးကျေးဇူးတင်ပါတယ်တဲ့အေးခန့်ကဒီလိုပြောနေပေမဲ့ဘေးနားကလူတွေကနောက်တယ်ပဲထင်နေကြတယ်ကျမတယောက်တည်းသာအရန်ရောက်လန့်သွားပြီးထွက်ပြေးခြင်းစိတ်ပေါက်သွားတယ်ဒီတော့ဆန်နီဘာလုပ်ခဲ့လဲမဟာဒေဝီတပါးအေးရှာဖုံတော်36ကျမကသူ့ကိုဘာအကူအညီပေးရမလဲလို့မေးတော့သူကအခုလိုသူ့စီလာတာကုညီယာရောက်ပါတယ်လို့ပြောတယ်သူ့နှစ်ဖူးကိုကျမစမ်းကြည့်တော့ကိုဘူးချင်းကတော်တော်လေးမြင့်နေတယ်။ဆရာဝန်ခေါ်ပေးရမလားလို့ပြောတော့မလိုပါဘူးလို့ပြောတယ်။ကောင်းသွားမှာပါတဲ့။သူ့ကြည့်ရတာအလုံးကိုကြိုးသိနေတယ်လို့ပဲ။ဒါနဲ့အိုက်ဆန်ကိုအကျိုးချောင်းမေးကြည့်ဖို့လို့တော့အေးခန့်ကဝင်ပြောတယ်။ဒီတစ်ခါသူပြောတာကအင်္ဂလိပ်လိုမဟုတ်ဘူး။ရှမ်းစကားမြန်မာစကားလည်းမဟုတ်ဘူး။အနားမှာရှိတဲ့လူတစ်ယောက်ကအေးခန့်ကိုတရုတ်လိုပြန်ပြောလိုက်တယ်။နောက်တော့ဘာဖြစ်သွားလဲသူဆန်နီ။အေးခန့်အိပ်ပျော်သွားတယ်။ကျွန်မလည်းအိမ်ပြန်လာခဲ့တယ်။မကြခင်ပဲအိုက်ဆန်လိုက်လာပြီးအေးခန့်နေကောင်းသွားပြီလို့ပြောတယ်။သတိဝင်လာတော့သူဖြစ်ခဲ့တာတွေသူဘာမှမသိတော့ဘူးတဲ့။အေးလေ၊သူနေကောင်းသွားပြီဆိုတော့စိုးရိမ်စရာမရှိတော့ဘူးပေါ့။ဟုစကြဆိုင်ကပြောလိုက်တော့အခါမဟုတ်သေးပါဘူးမောင်တော်။ဒီကိစ္စကပုံမှန်မှမဟုတ်ပဲ။အေးခန့်ကမကောင်းဆိုးဝါးကဝင်ပူးသွားတာပဲ။ဒီတော့ဘာဖြစ်လဲ။ကျမကြောက်တယ်။ကျမတို့သူ့လိုဖြစ်ရင်ဘယ်နဲ့လုပ်မလဲ။သူဆန်နီစိတ်ရှုပ်စွာဖြင့်သူ့ဤဘဲဘဲလက်မလက်စုပ်ကိုဆွဲချွတ်လိုက်ပြန်ဝတ်လိုက်နဲ့ခနာမငိမ်ဖြစ်နေပုံရသည်မင်းဘာမှမဖြစ်နိုင်ပါဘူးကိုကိုယုံပါမောင်တော်ဘာကြောင့်ပြောနိုင်တာလဲကို့အတွေ့အကြုံရာပြောတာပေါ့ကိုမင်းကိုမပြောခဲ့ဘူးဖြစ်မဲ့ကိုလည်းအဲ့ဒီလိုဖြစ်ရမျိုးနဲ့ကြုံခဲ့ဘူးပါတယ်ဒါကြောင့်ကြောက်စရာမလိုပါဘူးလို့ကိုပြောတာပေါ့လောကမှာကိုတို့လူသားတွေနားမလည်နိုင်တာအများကြီးရှိပါသေးတယ်သူဆန်နီရဲ့ဒီလိုဆိုရင်မောင်တော်ကြုံတွေ့ခဲ့ရတာကိုပြောပြပါလားကောင်းပြီလေဒီเจ้าတွေကိုအဲ့ဒီတုန်းကကိုနဲ့အတူရှိနေတဲ့ခုံဦးကိုတောင်ကိုမပြောခဲ့ဘူး။ဘသူကောင်မှလည်းမပြောပြခဲ့ဘူး။ဒီကိစ္စဟာကို့အတွက်ပထမဆုံးတွေ့ကြုံပဲ။လွယ်တာတော့မဟုတ်ဘူး။ခုစကြဆိုင်ကပြောတော့အခါသူ့ဆန်နီသည်စိတ်ဝင်စားစွာဖြင့်သူ့မောင်တော်ပြောသည်ကိုနားထောင်ရန်စက်တီကလထိုင်ပေါ်တွင်ထိုင်ရင်းခေါင်းငုံငယ်လျက်မောင်တော်ဤပကုံးပေါ်သို့မှေ့တင်ထားလိုက်သည်။အမေရိကကိုကိုမလာခင်လအနှဲငယ်တုန်းကပေါ့။ခုံဦးနဲ့တရုတ်နယ်စပ်ကိုထွက်ခဲ့ကြတယ်။အဲ့ဒီမှာဟိုတယ်မရှိတော့အစိုးရဌာနပိုင်းအစာအုပ်တစ်ခုမှတိုက်ခိုကြရတယ်။ကိုရိုးနဲ့အတူလုံခြုံရေးအဖွဲ့တွေနဲ့စပုံမှုဝန်ထမ်းအချို့လည်းပါလာကြတယ်။စပုံမှုနာမည်ကမာမောတဲ့ကိုရိုးကိုသူပဲချက်ပြုတ်ကျွေးမွေးခဲ့တာကြာလာပြီ။နောက်ဆုံးခီးစဉ်လာရှိုးကိုရောက်လာကြတယ်။လာရှိုးမှလည်းအစိုးရဌာနအစာအုပ်တစ်ခုမှပဲတိုက်ခိုကြတယ်။အဲ့ဒီညနေမှာမာမောကကိုရိုးအတွက်စက်သားဟင်းနဲ့ပူဒီလုပ်ကြွေးတယ်။သူ့လက်ရာကကောင်းလွန်းလို့အခုထိတတိယတုံးပဲ။ညစာစားပြီးတော့ကိုရိုးနှစ်ယောက်ဖမ်းမိရင်အလင်းရောင်နဲ့ခဏစားဖက်ကြတယ်။အိမ်ငိုက်လာလို့မင်းငိမ့်ပြီးအိတ်ရောင်ဝင်မဲ့လို့တော့တကားခောက်တန်ကြလို့ဖွင့်လိုက်တယ်။ဆိုင်းအေးဆိုတဲ့ဝန်ထမ်းတယောက်ဖြစ်နေတယ်။သူကမမုတ်ငှက်ပြားပြန်ထားပြီးအပြင်းပြားနေတယ်လို့လာပြောတယ်။ဒါနဲ့ကိုရိုးမမုတ်ကိုချက်ကားနဲ့ဆေးရုံပို့လိုက်ရတယ်။ဆေးရုံမှာတာဝန်ကျဒေါက်တာနဲ့နတ်စမလက်ထဲကိုမမုတ်ကိုအပ်ပြီးတော့ကိုရိုးတဲခွရာစီကိုပြန်လာခဲ့ကြတယ်။မမုတ်ကအရင်ကလည်းခဏခဏငှက်ပြားတက်ဘူးတော့အခုလည်းပြန်ကောင်းသွားလိမ့်မယ်လို့ထင်တာပေါ့။စကြဆိုင်ကစကားရက်ပြီးနဖေးရည်ချမ်းကိုတငုံတောက်လိုက်သည်။တဲခုဆောင်ပြန်ရောက်ပြီးကိုရိုးအားလုံးအိတ်ကြတယ်။တကောင်ချိန်လောက်မှတကားခောက်တန်ကြလို့ကိုနိုးလာပြီးတော့ဘသူလဲလို့မေးတော့တကားကိုသာအဆက်မပြတ်ခောက်နေလို့မိအိမ်ထုံးပြီးတကားကိုတောက်ဖွင့်လိုက်တဲ့အခါမမို့ရဲ့တကားရှိမှထီးထီးကြီးရက်နေတာတွေ့လိုက်ရတယ်။ဘလို့ဖြစ်တာပါလဲ။စေးရုံမှာတင်ထားခဲ့တဲ့လူနာကအခုဘလို့ပြန်ရောက်လာတာလဲလို့မေးတော့မမို့ကသူနေကောင်းသွားပြီလို့လာပြောတာတဲ့။အဲ့ဒီအချိန်မှာခွန်ဦးလဲနိုးလာရောတကားနာရောက်လာတယ်။ဒါနဲ့ကိုရိုးနှစ်ယောက်တိုင်ပင်ပြီးသူ့ကိုစေးရုံပြန်ပို့ဖို့စဉ်းစားကြတယ်။မမုတ်ကတော့သူ့ကိုယ်သူနေကောင်းသွားပြီလို့ပဲဆက်ပြောနေတယ်။ဒါကသူ့ရဲ့လက်သုံးစကားပဲလေ။ဒါပေမဲ့သူ့ကိုစောင့်ခိုင်းပြီးကိုရိုးနှစ်ယောက်ကမန်းကန်းအဝစားလဲလို့ပြန်ထွက်လာချိန်မှာမမုတ်ကိုမတွေ့ရတော့ဘူး။ခြံဝန်းနဲ့လိုက်ရှာလဲမတွေ့ရဘူး။ကို့လက်ပတ်နာရီကိုကြည့်လိုက်တော့မနဲ့နှစ်ချက်ခွဲနေပြီ။စကြဆိုင်ကစကားကိုဖြတ်ပြီးနားလိုက်ချိန်မှာသူ့ဆန်နီကမျက်လုံးလေးအဝိုင်းသားနဲ့နားထောင်နေသည်။စေးရုံကိုမမုတ်ပြန်သွားတာပဲဖြစ်မယ်ပေါ့။ဒါကြောင့်သူ့ကိုမိအောင်ကိုရိုးနှစ်ယောက်ခြေကားနဲ့အမြန်မောင်းပြီးလိုက်သွားကြတယ်။လမ်းမှာလည်းမမုတ်ကိုမတွေ့ရဘူး။နောက်ဆုံးကိုရိုးနှစ်ယောက်စိတ်ယုံရောက်တဲ့အခါမှာတော့နတ်စမတယောက်ကပြေးထွက်လာပြီးမမုတ်အတွက်စိတ်မကောင်းကြောင်းပြောတယ်။
ကိုရုကတော့မမုတ်ခုလိုထွက်သွားတာကိုရည်ရွယ်ပြောတယ်ထင်တယ်။အခုသူပြန်ရောက်လာပြီမဟုတ်လားလို့မေးတော့ရှင်တို့ပြောတာကျမနားမလည်ဘူး။ကျမကဆင်ခွင့်ပြုလိုက်တယ်ဟုတ်လား။ဟုတ်တယ်လေ။ဒါကြောင့်ကျောက်တို့စီပြန်လာတာပေါ့။ဒါဆိုရင်ရှင်တို့တခုခုမှားနေပြီ။သူ့ကိုလာဖို့ချိန်ကလေးကဂရင်ပေါ်မှာပဲသူရှိနေပါတယ်။နှစ်နာရီခွဲမှာပဲသူဆုံးသွားတယ်။ရှင်တို့ကိုယ်တိုင်လိုက်ကြည့်နိုင်ပါတယ်လို့ပြောတယ်။လိုက်ကြည့်လိုက်တော့မမုတ်ဟာဂရင်ပေါ်မှာဆုံးနေပြီဆိုတာတွေ့လိုက်ရတယ်။မမုတ်ဟာဆုံးတာနဲ့သူ့ဝိညာဉ်ကကိုယ့်စီရောက်လာပြီးစကားလာပြောသွားတယ်လေ။ဒါဟာထူးဆန်းတဲ့အဖြစ်အပျက်တစ်ခုပေါ့အဲ့ဒီအချိန်ကလေးကဝိညာဉ်လောကကိုကိုမကြောက်တော့ဘူးသူတို့တွေဟာကိုတို့ဝန်းကျင်မှာအမြဲရှိနေတယ်ကိုတို့ကမြင်နိုင်စွမ်းမရှိလို့ပါသူတို့သာကိုတို့ကိုသူတို့ဘဝကိုခဏတစ်ဖြုတ်မြင်ခွင့်ပြုမယ်ဆိုရင်တစ်ချက်လောက်ကိုကြည့်ချင်စမ်းပါပြီစကြာဆိုင်ဤစကားအဆုံးသတ်လိုက်သည်တွင်သူဆန်နီကစကြာဆိုင်ဤလက်ကိုဆုပ်ကိုင်ထားပြီးအချိန်အတော်ကြာအောင်တယောက်ကိုတယောက်စကားမပြောမိကြခြင်းသူဆန်နီမျက်လုံးကိုစုံမိန်ရင်စောစောကသူကြုံတွေ့ခဲ့ရသည့်အဖြစ်ကိုခေါင်းထဲမှထုတ်ပြနိုင်တော့လေအင်းစင်ကသူ့ကိုတင်ကြားခဲ့သည့်အသည့်တရားများသည်ယခုအရှိတရားနှင့်အန်ချော်နေလေသည်အင်းစင်ကသူနာကြားမှတ်သားခဲ့ရသောကျောင်းစာတွင်တရေတစီဝိညာဉ်လောကဆိုသည်မှာပုံမြင်မျှသာဖြစ်သည်သူတို့ယဉ်ကျေးမှုအရာလက်ခံထားသောအကြောင်းအရာမှလွဲလျင်သဘာဝလွန်ကိစ္စတို့ကိုယုံကြည်သည်မဟုတ်ချေယခုမူအဆိုပါအသားစီများကပြိုကျသွားသလိုခံစားလိုက်ရပြီးစောစောကကြောက်စိတ်များလည်းလွင့်စင်သွားကြပါသည်စကြာဆိုင်ကသူအတွေ့အကြုံကိုပြောပြပြီးသူဆန်နီဤအကြက်တဲကိုဖြည့်ရှင်းခဲ့လျာစကြာဆိုင်ဤလက်ကိုသာခက်တင်တင်ဆုပ်ကိုင်ထားလိုက်မိပါတော့သည်အတွေ့များမှနေပြီးအသည့်စိတ်ပြန်ဝင်လာသဖြင့်သူဆန်နီသည်သူရှိမှစကြာဆိုင်ဤစားတာကိုမိခံတက်တာတဲသို့ပြန်ထည့်လိုက်ရသည်ဟော်နန်းမှပန်းချံကိုဖျက်၍ဖျားเจ้าစီသို့သူဆန်နီရှောက်လာခဲ့သည်ဖျားเจ้าမှဟော်နန်းဤအရှိတွင်တရှိသောတီးတန့်ပြင်ထောင်နှစ်ထပ်ဆောင်ဖြစ်သည်အောက်ထပ်တွင်ပလင်ဖြူများနှင့်အခြားအစည်းအနှင်းအဆောင်ရောင်များထားရာအခန်းဖြစ်ပြီးအပေါ်ဓာတ်တွင်မူဖျားကန်းရှိသည်တစ်သားပုတ်လုံးလျံများနှင့်အပေါ်ဓာတ်တစ်ပြင်လုံးကိုပတ်ထားသောလေသာဆောင်ကိုသူအနှစ်သက်ဆုံးဖြစ်သည်ထိုနေရာမှအရှိတ်တစ်ခွင်လေကားတစ်စပါးဆိုင်ကင်းများကိုမြင်နိုင်သည်ရေသွေးမြောင်းကြီးများအနီးမှကျွဲကြီးများဤကျောပေါ်တွင်ဂိုင်းတချို့ခိုးစည်းနေကြသည်ယခုမြင်နေရသည့်ထောင်ပေါင်းများစွာသောလေမြီများကိုတီဘောစော်ဝါအဆက်ဆက်ပိုင်ဆိုင်ခဲ့တော်လဲသူ့မောင်တော်လက်ထက်တွင်မူအမှန်တကယ်လေလုံးကြသည့်လေသမားတို့လက်ထဲသို့လွှဲပြောင်းပေးလိုက်ပြီးဖြစ်သည်စကြာဆိုင်ဤလောက်ရကိုလေသမားတို့ကြီးကမယုံကြည်နိုင်လောက်အောင်ဖြစ်ပြီးဝမ်းသာအဲလဲပျော်ရွှင်ခဲ့ကြပါသည်ထို့သောဗရေတရိစောဘာတို့အနေဖြင့်ကိုချိုးကိုဤမြအထီးဆွလော့ပြီးပြည်နယ်လူထုအပေါ်အကျိုးပြုခြင်းကိုမြမစစ်တပ်ကအကောင်းမထင်ကြီးယုံလဲမယုံကြီးတို့နှင့်ပင်စကြာဆိုင်အပေါ်တန်တရားပွားတတ်ပွားများလာလေသည်မဟာဒေဝီတပါးဤရှာဘုံတော်39ဒီဘောမဟာဒေဝီစတုဇန်ဤအတွက်နေထိုင်ရာဟော်နန်စရိတ်တီ၎င်းမိသားစုစရိတ်တီ၎င်းတိုး၍ကုန်းကြလာပါသည်ဟော်နန်မှဝန်ထမ်း26ယောက်အတွက်ဆံများကိုအိတ်လိုက်ဝဲထားရသည်ဝန်ထမ်းများကိုလစာအပြင်ဟော်ကထမင်းကျွေးထားရသည်သည်မဟုတ်ပါလောဟော်နန်ရှိဖျားချောင်းပေါ်တဲ့လသာဆောင်မှနေပြီးပိုတွေးတီတွေးတွေးတော်ငင်မော်ရင်မစီမဆိုင်ဟော်နန်ဤကုန်းကြစရိတ်များခေါင်းထဲရောက်လာခြင်းဖြစ်သည်ထို့ကြောင့်ဖျားချောင်းပေါ်တဲ့မှအောက်သူဆင်းခဲ့ပြီးဟော်နန်တဲသို့ပြန်လာခဲ့သည်လမ်းတွင်အီယာမပင်စီကြီးနှင့်ညောင်မေကြီးကိုတွေ့ရသည်ပင်ချေတွင်နှက်ကွန်းတစ်ခုရှိသည်ဟော်နန်ဝန်ထမ်းတဝူးကတပတ်လျင်တစ်ချိန်နှက်ကွန်းတွင်စားတော်စားများနှင့်ဆက်သပူဇော်သည်ကိုစကြာဆိုင်ကမကြိုက်ပေနှက်ကိုယ်ွယ်မှုမှာထေရဝါဒဗုဒ္ဓဘာသာနှင့်မအပ်ဆက်ဟု၍စကြာဆိုင်ကပြောဆိုတတ်တော်လဲဝန်ထမ်းများကဤနှက်ကွန်းမှာအစဉ်အလာအပြည့်သူတို့ကိုစောက်ရှောက်သည်ဟုယုံကြည်သဖြင့်ပူဇော်မြဲပူဇော်ခဲ့ကြသည်ယခင်ကသူဆန်နီအနေဖြင့်နှက်ကွန်းကိုအမှတ်တမဲ့သဘောထားခဲ့တော်လဲယခုမူမောင်တော်စကြာဆိုင်အတွက်ကူညီပေးပါယံရုပ်ကစိုးကြီးကိုဆူတောင်းလိုသဖြင့်လက်စင်ရှိမြေကြီးပေါ်တွင်ဒူးထောက်ကထိုင်ချလိုက်သည်မောင်တော်ကိုအကာအကွယ်ပေးပါအရှင်ရုပ်ကစိုးကြီးဟုမျက်လုံးစုံမိတ်၍ဆူတောင်းလိုက်သည်ဤတွင်လေပြည်အတုံညောင်ရွက်တို့လှုပ်ခတ်သွားတံကိုကြားလိုက်ရသည်စိတ်ထဲတွင်မောင်တော်စကြာဆိုင်တနေ့တော့ပြန်လာမှာပါဟုစုံမိတ်၍ယုံကြည်လိုက်သည်သူဆန်နီဟော်နန်းထဲသို့ပြောင်းဝင်လိုက်သောအခါသမီးတော်အငယ်ကိတ်နေရီဤရီမောတံကိုကြားလိုက်ရသည်အမရောမာယာရီတောင်းသူသွားလျင်မလိုက်လို့ဟုပြောဆိုနေတံကိုလည်းကြားလိုက်ရသည်သူဆန်နီသည်ကလေးများရှိရာအခန်းသို့ဝင်မသွားဘဲအသာခြေပြားထောက်၍သူ့ဧကန်ဆောင်သို့သွားသည်သူတဦးတည်းနေခြင်း၍ဖြစ်သည်နောက်တစ်ပတ်ကြာလျင်သမီးတော်လေးကိန်းနေဤသုံးနှစ်ပြည့်မွေးနေ့ဖြစ်တော်မူမောင်တော်စကြာဆိုင်ရန်ကုန်သို့သွားစဉ်ကတစ်တာအလုပ်တစ်လုံးကိုပင်တည်ဆောင်သွားသည်သမီးတော်လေးမွေးနေ့အတွက်လက်ဆောင်များထည့်လာရန်ဖြစ်သည်ဒီဘောတွင်ကလေးအတွက်အင်ကြီးများအယုံများရန်ကုန်မှာကဲတော့မရနိုင်ပါ။သမီးတော်လေးဤမွေးနေ့အမိပြန်လာခဲ့ပြီဟုပြောခဲ့သည်။သူဆန်နီစိတ်ထဲတွင်သ
သူမောင်တော်သည်မိသားစုမွေးနေ့များတွင်မိသည့်အခါများပြက်ကွက်လိမရှိဟုလည်းတွေးလိုက်မိသည်သူစံဒီဤစိတ်များသည်လွန်ခဲ့သည့်၃နှစ်ကလာပညာတညာသို့ရောက်သွားသည်သူစင်ကဘောဂျူဖျားဝဲကလည်းကျင်းပနေခြင်းဖြစ်၏သို့သောသူစံဒီကဒုတိယသမီးလေး၏နေစီလာစီကိုဝင်နေဖြစ်၍ဖျားဝဲသို့မသွားခဲ့ပါစိတ်ထဲမှမတင်ကား၍သားဖွားစီယာမှနန်းနွမ်ကိုဟော်နန်းသို့ခေါ်ခိုင်းထားသည်သူညတွင်မောင်တော်နှင့်သူစံဒီတို့သည်ခေါနန်းလာတာဆောင်တွင်ထွက်ထိုင်နေကြသည်မှာညာ9နာရီပင်ရှိနေပြီသူတို့မောင်နှံသည်လာပြေဝန်းထဲမှာဆက်ဖို့သည့်အဖိုးအိုကိုရှာကြည့်နေကြသည်သူစဉ်သူဆန်ဒီကနောက်ကျောမှနာလာ၍လမ်းအနှဲငယ်လျှောက်လိုကြောင်းမောင်တော်ကိုပြောလိုက်သည်လာရောက်ဆန်းထားသည့်ခေါနန်း၏အရှိမျက်ခင်းပြင်တွင်လမ်းစင်းလျှောက်ကြစဉ်သူဆန်ဒီနောက်ကျောမှနာခြင်းမှာရိုးရိုးမဟုတ်ခလေးမွေးရန်ပိုင်းနာခြင်းဖြစ်သည်ဟုသိလိုက်သဖြင့်သားဖွားဆရာမကိုချက်ချင်းသွားခေါ်ခိုင်းစေသည်စကြဆိုင်အနေဖြင့်လွန်ခဲ့သည့်၃နှစ်ကသမီးတော်ကြီးမာယာရီကိုမွေးဖွားသည့်အတွေ့အကြုံရှိတော်လဲယခုတစ်ချိန်လဲတထိတ်တလန့်နှင့်စိတ်ပူနေသည်သမီးတော်ကြီးမွေးစဉ်ကသူဆန်နီ၏မိခင်သည်အရှိဟော်တွင်ရောက်နေသည်ယခုတစ်ချိန်တွင်ရောက်ကမတော်မရှိ၍သူတော်ဝင်လုံးလုံးဖြစ်နေသည်ဖြင့်အလွန်စိတ်ပူနေပါသည်စကြဆိုင်သည်ကားမောင်းသူအားချက်ချင်းသားဖွားဆရာမကိုသွားခေါ်ခိုင်းသည်သူတို့ကသားဖွားဆရာမနန်းနွမ်သည်ဗောဂျူပွဲသို့သွားနေသည်ကိုမသိကြရှာပေသားဖွားဆရာမကိုဖျားပွဲမှာလူပေါင်းထောင်ထောင်ထဲတွင်ရှာ၍မရနိုင်ပါ။ဟော်နန်းတို့တာဖွားဆရာမနန်းနွမ်သည်နှစ်နာရီခန့်နောက်ကျပြီးမှရောက်လာသောအခါဒုတိယသမီးတော်လေးသည်မွေးဖွားပြီး၍တန့်စင်ပြီးသူ့မေတော်ရင်ဝင်ထဲတွင်အနှီးနှင့်ထုတ်ရက်သာရှိနေပြီ။စကြဆိုင်ကလည်းသူ့ဆန်ဒီဘေးတွင်ရှိပြီးအပိစကားပြောနေသည်။တာဖွားဆရာမမရှိ၍ဟော်ဝန်တန်းမမိုးအင်းနှင့်နဲနေတို့အကူအညီဖြင့်ပင်မွေးဖွားလိုက်ရသည်။နောက်ထပ်အင်မတန်လှတဲ့သမီးတော်လေးဖြစ်တယ်။ကြမ်းကြမ်းမာမာသပင်နဲ့နဲ့သားဖြူဖြူကလေးဖြစ်ပြီးတင်းလာနေမှာဖွာတော်မူလို့ငါနဲ့အတူတူပဲဟုစကြဆိုင်ကပြောလိုက်ရာသူဆန်နီကနိနန်နဲ့ကြိုက်တဲ့နာမည်ကျမတို့ပေးရမယ်နာမည်က KG သို့မဟုတ် NG နဲ့စရမယ်ဟုစကြဆိုင်ကပြောပြန်သည်ဟော်နန်းသုံးပေတဲ့လက္ခဏာဆရာနှင့်ဆွေတော်မျိုးတော်များကတကယ်ရိုက်ပါသားဖြင့်ကိန်းနေကြီးဟူသောအမိကိုရွေးချယ်ပေးကြသည်ကိန်းနေကြီးဟူသောအမိသည်အမယာကိန်းနေကြီးမတီတန်ဘူးလားဟူသောတော်လေးဝဝင်အမိဖြစ်ပြီးကျန်းနှင့်ထိုင်းတို့ဤတဏှာဤထဲမှာငှက်ဤအမိလဲဖြစ်သည်ဤကိစ္စများသည်သူတို့ဤပျော်ရွှင်ပွဲရာအဖြစ်သနစ်များဖြစ်သည်ဟုတွေးလိုက်မိပြီးသူဆန်ဒီကသူသမီးတော်လေးကိန်းနေကြီးဤရီမောတန်ကိုကြားလိုက်ရင်တွေးမိခြင်းဖြစ်ပါသည်အခန်းဆက်တဲ့စကြဆိုင်နှင့်သူဆန်ဒီတို့သည်အစကတည်းကပင်သူတို့ဤသားသမီးများမွေးဖွားလာလျင်မူလာရန်စင်ကိုဟော်တွင်ပင်ဖွင့်၍တင် जा စေမိအခြားเจ้าများသို့ပေါ်လာနေရန်မပိုးဟုဆုံးဖြတ်ထားကြသည်သူတို့နေမှာနေကန်အစိုးရเจ้าများသည်ကောင်းလာသည်မဟုတ်ပေသူဆန်ဒီကမူလာတန်းเจ้าလေးတစ်เจ้าအရှိဟော်ဤဝင်းထဲမှာအစာအုပ်တစ်ခုတွင်ဖွင့်လိုက်သည်เจ้าဤကုန်ကြစရိတ်ကိုတီဘောစော်ဝါရံပုံငွေဟုစက်ကြဆိုင်လှူဒန်းတည်ထောင်ထားခဲ့သည့်ဒါနာဖောင်ဒေးရှင်းတစ်ခုမှအထောက်ပံ့ယူထားသည်ရှမ်းမြန်မာတရုတ်အိန္ဒိယเจ้าသူเจ้าသားကလေးများသည်အရှိဟော်ဝင်းထဲမှာမူလာတန်းเจ้าတို့မျောလင့်သည်ထက်ပို၍ပင်ရောက်လာကြသည်သူတို့ဤမိဘများကပညာရေးဤတန်ဖိုးကိုနားလည်သဖြင့်သူတို့ဤသားသမီးများကိုမူလာတန်းအဆင့်တွင်အင်္ဂလိပ်မြန်မာရှမ်းဘာသာတို့၌ကောင်းစွာတက်မြောက်အောင်လိုလားကြသည်အင်္ဂလိပ်မြန်မာကာဗျာဖြစ်သည့်ဆရာမကြီးတဦးကိုလည်းကျောင်းအုပ်ခံလိုက်သည်ကျောင်းအုပ်ကြီးမှတဆင့်လက်ထောက်ရှမ်းဆရာမများကိုခန့်စီသည်နနက်တိုင်းမမိုးအေးဤသမီးနန်းစိန်ကမာယာရီနှင့်အတူဦးဆောင်ပြီးဟော်ဝန်းန်းများဤသားသမီးရှစ်ယောက်တို့ကိုကျောင်းသို့ခေါ်သွားသည်ထိုကလေးများဤရောင်စုံအဝတ်အစားများရှမ်းလွယ်အိတ်များကျောက်ကထမင်းဆွဲချိုင်များဖြင့်ကျောင်းသူသွားကြရသည်ကိုမြင်ရလေရှိသည်အိနေရီသည်သူကျေနေသည့်အခါချောချောမောမောပင်ကျောင်းသူလိုက်သွားသည်1962ခုမတ်လတွင်ဖြစ်သည်သူဆန်ဒီကသူကလေးများကျောင်းသူသွားနေကြအတိုင်းသွားနေသည်ကိုကျေနပ်စွာကြည့်နေသည်ထိုအချိန်ထိမြမစစ်တပ်မှကျောင်းများနှင့်ပတ်သက်၍ပါဝင်ဆွတ်ဖက်ခြင်းမရှိသေးချေနောက်ဆုံးအတန်းတင်စာမေးပွဲများသည်ရက်အနည်းငယ်သာလိုတော့သည်ပြီးကလူရသည်ကျောင်းပည့်ရစတော်မီစကြဆိုင်ပြန်လာလျင်အပူဆုံးလာများဖြစ်သည့်ဧပြီနှင့်မေတွင်တောင်ကြီး၌အပူတန်းရှောင်ရင်းသွားနေကြမည်ဟုသူဆန်ဒီကတွေးထားသည်ဒီဘောသည်ထိုနှစ်လ၌ပူသည်အချမ်းရှမ်းပြည်ဒေသများကဲ့သို့မအေးပါသို့သောစကြဆိုင်ကထိုအရာများကိုအလေးမမူတတ်ဟုသူဆန်ဒီကတွေးမိသည်သူအနေဖြင့်တစ်ချိန်လုံးအဆုံးမရှိသည့်ရှမ်းပြည်နယ်ကောင်စီ၏အစည်းအဝေးပွဲများတွင်သာချိန်ကုန်နေတတ်သည်ရှမ်းပြည်နယ်ကောင်စီမှစော်ပါများသည်သူတို့၏အာဏာကိုစွန့်ပြီးဖြစ်သည်ထို့ကြောင့်စကြဆိုင်ကတော်ဝင်ရှိနိုင်ငံရေးမှကင်းလွတ်တော်မီဟုမျှော်လင့်ထားသည်သူရာတွင်သူသည်
အထက်လွှတ်တော်တွင်သူ့နယ်မှကိုယ်စားလှယ်ဖြင့်အရေးခံထားရ၍နိုင်ငံရေးတန်တရားတွင်ပင်ပြန်၍လည်လျက်ရှိသည်ပြည်ထောင်စုအစိုးရအပေါ်ကျေနပ်မှုမရှိသည့်ရှမ်းများနှင့်အစိုးရကြားတွင်စကြဆိုင်သည့်တာဝန်ယူနေရသည်တို့ကြောင့်မိသည့်အခါမှမအားလက်သည့်သူ့မောင်နှံအဖို့နေရသည့်အပူဓာန်မှရှောင်ရန်တောင်ကြီးသို့သွားခြင်းမည်မဟုတ်ချေသူတို့မိသားစုအတွက်နေရသည့်တွင်နမ်စံသည်အသင့်တော်ဆုံးသွားနေရနေရဖြစ်သည်ပင်လယ်မှပေ6000အမြင့်တွင်ရှိပြီးတောင်ပိုင်နယ်ဤမြို့တော်ဖြစ်သည်သူတို့ကိုတောင်ပိုင်စော်ပါကြီးကလည်းအမြဲတမ်းဖိတ်ခေါ်လျက်ရှိပါသည်သူဆန်နီကနမ်စံသို့ရခင်နှစ်ကလည်းရောက်ပြီးဖြစ်သည်သူစဉ်ကတီဘော၏အပူချိန်သည်အလွန်ဆိုးဝါးလေသည်သူဆန်နီ၏အတွေးများသည်ကားတံကြား၍တတိပြန်ဝင်လာလေသည်စကြဆိုင်ကိုလာပိုးသည့်ကားတစ်စီးသူဒီမဟုတ်သူနှင့်ပတ်သက်သောသတင်းစကားတဲဆောင်လာသည့်ကားတစ်စီးစီးရောက်လာလေသည်လားဟုထင်၍ကြည့်လိုက်မိသည်သို့သောမော်တော်ကားဆို၍အရေးအယောင်များပင်မမြင်ရပါပျက်စီးနေသောဟော်နန်ဟောင်းကြီးမှကျွင်းကျန်သောတိုင်လုံးကြီးများရှိတွင်ဘိုက်စကယ်တစ်စီးဖြတ်သွားသည်ကိုသာတွေ့ရသည်ဒုတိယကဘာစစ်ကြီးကဖျက်ဆီးလိုက်တဲ့ဟော်ဒီဟော်နန်ကြီးဖျက်ဆီးသွားတာကောင်းတော့ကောင်းတာတို့ကဲ့သို့ဟော်နန်ဟောင်းနှင့်ပတ်သက်၍မောင်တော်ကအမှတ်မထင်ပဲပြောခဲ့သည်ကိုသူဆန်နီသတိရလိုက်ပြန်သည်ဟော်နန်ဟောင်းနှင့်ပတ်သက်၍စကားဆက်မိတိုင်းမောင်တော်တယောက်ဤကဲ့သို့ခါခါသည်သည်ပြောတတ်သည်ဟော်နန်ဟောင်းနှင့်ပတ်သက်သောအမှတ်တမ်းဟောင်းများလည်းပျောက်ပြက်သွားပြီဖြစ်၍ဟော်နန်ဟောင်း၏ပုံစံကိုစိတ်ကူးနှစ်ပင်သူတွေးကြည့်ရသည်တထက်အဆအဥသာဖြစ်ကြောင်းလည်းသိရသည်အန်တီဂျီဖျားကအတွင်ပိုင်းအပြင်စင်အနေထားတို့ကိုပြောပြဘူးသည်ဟော်ကြီးမှကြီးမကျယ်ဝန်းတော်လည်းထမောင်မောင်ဖြစ်၍နေချင်းစိတ်မရှိဟုပြောသည်ဟော်နန်ဟောင်းကြီးကိုတိဆောက်ခဲ့သူမှာတီဘောစော်ဝါကြီးဆက်ကွန်ဆိုင်ဖြစ်၏ဆက်ကွန်ဆိုင်သည်မန္တလေးနေပြည်တော်တွင်ကြီးပြင်းခဲ့တော်လဲတနေ့တွင်တီဘောမင်းကအမျက်တို့၍အောက်မြမပြည်သို့ထွက်ပြေးတင်းချောင်ခဲ့ရသည်ဟုဆိုသည်ဒီအချိန်တွင်ရန်ကုန်မြို့သည်ဗြိတိရှလက်ထက်တွင်ရောက်နေပြီဖြစ်သည်ရန်ကုန်မြို့တွင်အိမ်ကြီးတစ်လုံးနှင့်နေထိုင်သောဆက်ကွန်ဆိုင်သည်သူ့အိမ်တော်မှဝန်ထမ်းယောက်ျားတဦးကိုစိတ်လိုက်မှန်ပါအပြစ်ပေးရာမှတိတ်ဆုံသွားသည်ဖြင့်ဗြိတိရှားတို့၏မြို့ပြအုပ်ချုပ်ရေးဥပဒေအရလူသက်မှုဖြစ်ကအမှုဖြစ်ခဲ့သည်နောက်ပိုင်းတွင်ဗြိတိရှားအစိုးရကသူ့ဘက်သို့တင်သွင်းသည့်အနေဖြင့်နယ်နှင်တန်ပေး၍တီဘောသို့ပြန်လာခဲ့သည်ထိုအချိန်တွင်မြမဘရင်ပါတော်မူသွားပြီဖြစ်သည်စက်ကွန်ဆိုင်သည်ဗြိတိရှားအစိုးရနှင့်လက်တွဲပြီးချမ်းပြည်ငြိမ်ဝတ်ပြီးပြားမှုကိုဆောင်ရွက်ခဲ့ရာဗစ်တိုရီယာဘရင်မကြီးကသူကောင်းပြုခဲ့သောပထမဆုံးစော်ဝါကြီးဖြစ်သည်အင်္ဂလန်သို့လည်းနှစ်ကြိမ်ရောက်ခဲ့ပြီးဘရင်မကြီးနှင့်လည်းတွေ့ဆုံခွင့်ရခဲ့သည်စက်ကွန်ဆိုင်သည်တီဘောဘရင်ဤအမတော်ကိုလက်ဆက်ခဲ့သည်မှတ်ချက်စာအုပ်ထဲတွင်စက်ကွန်ဆိုင်လက်ထက်သည်မှာတီဘောမင်းဤမိဖုရားတစ်ပါးဟုရေးထားတော်လဲအမှန်မှာအမတော်ဖြစ်၍ဘာသာပြန်သူကပြန်ပြင်ရေးလိုက်ပါသည်မဟာဒေဝီတစ်ပါးဤရှာဘုံတော်38နွေရာသည်နမ်စံသို့သွားခြင်းသူနီကနက်နက်အစောကြီးပင်ရှိသေးတော်လဲနေဘူးနေပြီဖြစ်သည်သူဆန်နီတို့သည်သွားမိကားပေါ်သို့တမိတော်နှစ်ယောက်ရောကလေးထင်းတွေပါတတ်တော်ဆောင်များနဲ့အတူရောက်နေကြပြီဖြစ်သည်မသွားခြင်းဘူးမသွားခြင်းဘူးဟိုမာယာရီကတစ်ချိန်လုံးပြောနေသည်ရေကူးကန်ကိုသွားမယ်ဟုလည်းပူဇာဤဒီလိုဆိုရင်နမ်တူမြစ်ထဲမှာရေသွားကူးကြမလားဟူ၍စကြဆိုင်ကမိလိုက်တော့အခါချစ်ဇနီးနဲ့သမီးတော်လေးနှစ်ယောက်ထံမှတညီတညွတ်ထဲသွားမိဖြစ်ကြောင်းစကားပြန်ကြသည်သူနှင့်သူတို့ထွက်လာရာတာတီးတို့ရောက်သည်နမ်တူတို့သွားရလမ်းပေါ်တွင်နမ်တူမြင့်နှင့်ဘော်တွင်မိုင်းများသို့သွားရန်တကူတဲသောကရုစိတ်ဖြစ်သည်ကရုဖောင်ပေါ်တွင်တခါလျင်ကားတစည်းသာဖြတ်နိုင်သည်ကရုစိတ်တွင်ကားနှင့်လူများကိုဖောင်ဖြင့်ကူးပေးနေသူမှာအသက်ခံမန်းရန်ခတ်သည့်ရှမ်းမျိုးသမီးကြီးတဦးဖြစ်သည်သူဆန်နီမိသားစုသည်နမ်တူမြင့်ကိုကားနှင့်လူပါဖြတ်ကူးကြမည်ကရုစိတ်ကူးပေးနေသောအမျိုးသမီးကြီးကစကြဆိုင်ကိုမှတ်မိသည်ထို့ကြောင့်အာရပါရရည်ပြလိုက်ရာပရေတွန့်နေပြီဖြစ်သောသူမျက်နှာတစ်ပြင်လုံးတွင်မျက်လုံးပါပျောက်သွားလေသည်ပေါ်လာသည့်သူသားများမှလည်းနှစ်ပေါင်းများစွာကွန်ဆာခြင်းကြောင့်မဲနှံနေလေသည်ရှေတိုရှေတိုရှေတိုဟုပြောပြီးဂရုစိတ်ကူးပေးနေသည့်အမျိုးသမီးကြီးကရိုသေစွာဖြင့်စက်ကြဆိုင်ကိုပွဲထဲတွင်ပင်ဒူးထောက်၍လှုပ်ချီထားသည်ထို့နောက်စော်ဝါကြီး၏မာစီဒီကားကိုဂရုစိတ်တစ်သားဖယ်ရီဘော်သို့မောင်းတင်၍ရအောင်ဖန်တီးပေးသည်စက်ကြဆိုင်တို့မိသားစုသည်ဖယ်ရီဘော်သို့ရောက်နေပြီးလက်မတူမြေ၏ရေစီးတံမှုကိုကြည့်နေကြသည်သို့နှင့်ပင်တဖက်ကန်းတို့ဖြည်းဖြည်းချင်းသွားနေစဉ်အတွင်းသူတို့ဖယ်ရီအောက်ဖက်ပေ90လောက်အကွာတွင်အေယာမကျွဲကြီးတစ်ကောင်သည်ဘုံငနဲ့ရေထဲဆင်း၍ကူးသွားသည်ကျွဲထိန်သားလေးဤအော်၍ပြန်ခေါ်ခြင်းကိုလုံးဝဂရုမစိုက်ပါ။"အိုးဒုက္ခပဲ"ဟုသူဆန်နီကတန်တော်နှင့်အော်ပြောလိုက်သည်"ဒီလိုဆိုရင်ရေစီးတဲ့မျိုးပါသွားမှာပေါ့"ဟုလည်းဆက်ပြောသည်ကျွဲကြီးကမူစွပ်ပင်မြစ်ကိုဖြတ်ကူးနေသည်ကျွဲထိန်တငယ်လေးကပြန်ခေါ်၍မရမှန်းသည်၍"အော်မခေါ်တော့ပါ"
ထိုအချိန်တွင်ကတိုးစိတ်ကူးပေးနေသည့်အမျိုးသမီးကြီးကဒီကျွဲကြီးဒီလိုပဲနေတိုင်းကူးနေကြပါသခင်မကိုပကန်းကူပြီးတောထဲမှာအစာရှာနေကြဖြစ်ပါတယ်ဒါပေမဲ့ညကျရင်တော့အမဲသူ့ပိုင်ရှင်ဖြစ်တဲ့ကျမမြေးလေးစီပြန်လာတတ်ပါတယ်သူဟာဘာဖြစ်လို့များကျမတို့ဒီဘက်ကန်းကတောကိုမကြိုက်မှန်းမသိပါဘူးဖေယားတစ်ဘက်ကန်းသူရောက်တော့အခါအချားကားများထက်စော၍စကြဆိုင်သည်ကားကိုကမ်းပေါ်သို့မောင်းတင်လိုက်သည်ဖယ်ဒီနှင့်ကမ်းစက်ကြားတွင်ရေအနှဲငယ်ကိုဖျက်ရသေးသည်ရွက်ကြွေထားသည့်ကျုံးပင်ကြီးတစ်ပင်ကကမ်းနားတွင်ပေါက်နေသည်စကြဆိုင်သည်သမီးငယ်ကိန်းနေရီကိုရေထဲမစင်းရန်ချီလိုက်ရသည်သူဆန်ဒီကမူသမီးကြီးမာယာရီကိုရေထဲမှဥဆောင်၍ကမ်းပေါ်သို့တက်လိုက်သည်နမ်တူသို့သွားရန်တလန်းထဲသာရှိသည့်လမ်းပေါ်တွင်ကားစီရခြင်းမှပျော်စရာမကောင်းလာပါကားလန်းကအကွေအောက်များလာသဖြင့်မရောက်သေးဘူးလားမရောက်သေးဘူးလားကိုကလေးများကခဏခဏမေးကြသည်၄နာရီကြာအောင်မောင်းလာရာတွင်ထရကားအချို့နှင့်ပလောင်တောင်ပေါ်မှလက်ဖက်ချောင်းများကိုထည်လာကြသည့်လာရန်ကြီးနှစ်တန်းကိုဖျက်ကျော်ခဲ့ရသည်သူတို့ကားသည်လက်ဖက်ချောက်ခင်များရှိရာနေရာသို့ရောက်သောအခါမြင်ကွင်းကတမျိုးပြောင်းသွားသည်ဝဲရာတွင်တောများမရှိဘဲတမင်စိုက်ပျိုးထားသည့်လက်ဖက်ခင်များသာရှိသည်လက်ဖက်ခင်တို့အလယ်မှတောင်ကုန်းပေါ်တွင်ထုံးတင်ကန်းနှင့်ဇေဒီလေးတစုမှနောက်ခံအပြာရောင်မိုးကောင်းကင်ကြီးနှင့်ပနာတင်းလာသည်သူတို့ကားသည်တလန်းလုံးအဝေးမှပလောင်ရွာများကိုဖျက်ကျော်ခဲ့ရသည်လမ်းတွင်တွေ့ရသည့်ပလောင်ရွာမှအင်္ဂလိပ်များသည်ဝါအင်္ဂလိပ်များသာဖြစ်သည်ရွာထဲ၌ဖုံးတော်ကြီးကျောင်းများမှသည့်ဖြင့်ဆောက်ထားသောအကြီးဆုံးနှင့်အကောင်းဆုံးအစာအုပ်ဖြစ်သည်။ဤသည်ကိုကြည်ချင်းဖြင့်ပလောင်လူမျိုးတို့ဘာသာရေးကိုင်းဆိုင်မှုကိုသိနိုင်ပေသည်။သူဆန်ဤအနေဖြင့်ပလောင်အမျိုးသမီးများကိုယခင်ကတွေ့ဘူးပါသည်။သူတို့ဝတ်စုံပေါ်မှငွေသားရတနာအစဉ်တစားကဆွဲမတ်စရာပင်ဖြစ်သည်။သူတို့ကောင်းဆောင်အနက်ရောင်အောက်ခံအင်ဂျီနှင့်လေး၍နှက်သောကောင်းဝင်များသည်အေးသောယာတီနှင့်အစဉ်ပြေနေသည်။နမ်တူမျိုးသည်ကုန်းပြင်မြင့်ပေါ်တွင်တည်ရှိသည်။အေးချမ်းစိတ်ငြိမ်လာသည်။အုတ်ချုပ်သောတောင်ပိုင်းစော်ဘာနှင့်အင်္ဂလိပ်မြန်မာကဗျာမဟာဒေဝီတို့သည်ဒုတိယကမ္ဘာစစ်တွင်းကသူတို့၏ဟော်နန်းကိုမဆုံးရှုံးလိုက်ရပါ။တောင်ပိုင်းဟော်နန်းသည်မြို့၏အမြင့်ဆုံးနေရာတွင်တည်ဆောက်ထားခြင်းဖြစ်သည်။သူတို့၏သားတော်သမီးတော်များနှင့်ဧည့်သည်တော်များအတွက်နေရာပေးနိုင်လောက်အောင်ကျယ်ဝန်းလာပါသည်။အခန်းတိုင်းတွင်အနွေးတက်ရရန်မိဖို့နေရာများရှိသည်။နမ်ဆန်မြို့တွင်ဗုဒ္ဓဘာသာဘုန်းကြီးကျောင်းများနှင့်ခိမီလာသောလက်ဖက်ချောက်ဆက်ယုံကြီးရှိသည်။ထိုလက်ဖက်ချောက်ဆက်ယုံကြီးကိုအင်္ဂလိပ်လူမျိုးတယောက်ကဝန်ထမ်းအနေငယ်ဖြင့်အုပ်ချုပ်နေသည်။လက်ဖက်ချံမှကုလာသည့်လက်ဖက်ရွက်များကိုစက်နှစ်ပင်အချောက်ခံ၍ရှမ်းပြည်နယ်နှင့်မြန်မာပြည်မှသို့ဖြန့်ချီသည်။နိုင်ငံခြားတင်ပို့ရလောက်အောင်မထွက်ပါ။လက်ဖက်ချောက်အဆင့်အတန်းကကောင်းလာသည်။လက်ဖက်ချောက်စက်ယုံမန်နေဂျာမစ္စတာဘရောင်းသည်မူလကတစ်တော်ဘက်တွင်ကျွမ်းကျင်သူဖြစ်ပြီးတစ်ထုပ်လုပ်သူတယောက်လည်းဖြစ်သည်။လက်ဖက်ချောက်လုပ်ငန်းမှာဝါသနာပါ၍လုပ်နေခြင်းဖြစ်၏။အပျော်ရန်တော်လိုက်မုံဆူတူလည်းဖြစ်၍နမ်မတူသည်သူဤဝါသနာအတွက်အထောက်အကူဖြစ်ဆုံးနေရဟုသတ်မှတ်ခါပြောနေခြင်းဖြစ်သည်ပလောင်တောင်တော်ထဲတွင်ကြက်သစ်များတောဝက်များဝတ်ဝံများနှင့်ကြက်များပင်ရှိသည်ဟုဆိုသည်မစ္စတာဘရောင်းကတီဘောဆော်ဝါကြီးနှင့်မဟာဒီဝီသူဆန်ဒီတို့ကိုသူဤအိမ်ခံပြတင်းပေါင်းမှနေပြီးကြားသွားရာလမ်းကြောင်းကိုပင်ပြလိုက်သည်သည်ခြုံပုံများကိုတိုးသွားသည့်ကြားလမ်းကြောင်းကြီးကိုမြင်ခဲ့ရသဖြင့်လွန်ခဲ့သည့်ညကပင်ထိုကြားသည်မစ္စတာဘရောင်းအိမ်အနီးတွင်ရှိလိမ့်မည်ဟုထင်ရသည်သူတပည့်မုံဆိုးများနှင့်အမဲလိုက်ခွေများပင်မတိလျော်သလားဟုအံ့ဩကြရသည်စကြဆိုင်နှင့်သူဆန်ဒီတို့သည်မစ္စတာဘရောင်း၏အမဲလိုက်ပုံပြများထက်လက်ဖက်ချောက်ဆက်ယုံကိုပို၍စိတ်ဝင်စားကြ၏တောင်ပိုင်းဟော်နန်းပေါ်တွင်တောင်ပိုင်းစောပါကြီးကသူဆန်ဒီကိုကြားတီကြီးတစ်ချက်လက်ဆောင်ပေးသည်ဟော်နန်းကြီး၏နှံရံပေါ်တွင်လှံများနှင့်တနတ်များကိုပင်အလှချိတ်ထားသည်ကိုတွေ့ရသည်သူဆန်ဒီကတောင်ပိုင်းစောပါကြီးကိုလက်ဆောင်အတွက်ကျေးဇူးတင်ကြောင်းပြောသောအခါကျုပ်တို့ဒီကြားကြီးကိုမသက်ချင်ခဲ့ပါဘူး။ဒါပေမဲ့ကျုပ်ရဲ့ရွာသားများဟာမသက်လျင်မဖြစ်တော့လို့ပါ။ဒီကြားကြီးကလူသုံးယောက်တောင်စားလိုက်တာကလား။ဟုတောင်ပိုင်းစော်ပါကြီးကပြောပြပါသည်။သူဆန်ဒီသည်အံ့ဩလန်းဖြန့်သွားပြီး"အဲ့ဒီလူဘာကြောင့်ဖြစ်ရတာလဲ"ဟုမေးလိုက်သည်။တောင်ပိုင်းစော်ပါကြီးက"ရွာသူရွာသားတွေလက်ဖက်ကူးသွားနေတော့ကြားကြီးကချောင်းပြီးကလေးတယောက်ကိုကိုက်တက်လိုက်တယ်။ဒါနဲ့မပြီးသေးဘူး။ကြားကြီးကပြန်လာပြီးအဖိုးကြီးတယောက်ကိုကိုက်ပြန်ရော။ဒီတော့ကျုပ်ရွာသားတွေကဒီကြားကြီးပြန်ကိုလာရမယ်ဆိုတဲ့အသည့်နဲ့လက်နဲ့တွေစူးဆောင်ပြီးကြားကြီးနောက်ကိုလိုက်သွားကြတယ်။သူတို့ကြားကြီးကိုမမိခင်ပဲကလေးမလေးတယောက်ကိုကြားကြီးကကိုက်တက်လိုက်ပြန်ရော"ဟုပြောလေသည်။"ဆိုဝါလှကြီးလား"ဟုသူဆန်ဒီကပြောပြီး"နေပါဦး။ဘာဖြစ်လို့မစ္စတာဘရောင်းကအဲ့ဒီတုန်းကကြားနောက်ကိုလိုက်မသွားတာလဲ"ဟုဆက်မေးလိုက်သောအခါတောင်ပိုင်းစော်ပါကြီးက"သူရှိနေရင်တော့ဟုတ်တာပေါ့။ဒါပေမဲ့အဲ့ဒီတုန်းကသူခွင့်နဲ့အိမ်ပြန်နေတယ်လေ"ဒါကြောင့်ဒီကိစ္စမှာသူမပါလိုက်ရလို့မချိမနဲ့ဖြစ်နေတယ်ဟုပြန်ပြောပြပါသည်
မောင်တော်တို့တီးဘောနေမှာတော့ကြားမပေါ်လာဘူးမောင်တော်ကလေးဘွားကတခါပဲကြားနဲ့ပတ်သက်လို့ကြားဘူးတယ်ကိုတီးဘောစော်ဝါကြီးစัจကြဆိုင်ကဝင်ပြောသည်ဒီကြားတွေဟာလူသားစားကြားဘာလို့ဖြစ်လာရတာလဲကိုသူဆန်ဒီကသိချင်၍မေးလိုက်တော့ခါမောင်တော်ကတော့တာဝန်ရှိတဲ့သူမဟုတ်ပေမဲ့ဒီကိစ္စမှာတခြားသူတွေပြောလို့ကြားရတာကကြားဆိုတဲ့တဲ့ဝါဟာအသက်သိကြီးလာရင်အစာရှာမစားနိုင်လို့အလွယ်တကူတွေးတဲ့လူကိုပဲစားလိုက်ရောအရသာတွေးသွားပြီးလူသားစားကြဖြစ်လာတယ်လူသားရှာစားဖို့ကြားကနောက်တစ်ခါပြန်လာတတ်တယ်တဲ့။ကိုစัจချဆိုင်ကပြောပြသည်။သူစန်နီသည်လက်ဆောင်ရသည့်ကြားတရီကိုအလိုမရှိလာပါ။တို့ရာတွင်စောဝါကြီးကိုယ်တိုင်ပြီးသည့်ဖြင့်ငင်းရန်ခတ်နေသည်။တောင်ပိုင်းဟော်တွင်ရပ်ပေါင်းအနှဲငယ်နေကြပြီးသောအခါတနေ့၌တောင်ပိုင်းမဟာဒေဝီ၏ပန်းချံထဲတွင်လမ်းလျှောက်နေကြစဉ်စัจချဆိုင်ကသူစန်နီကိုချက်ကားဖြင့်ကားစီးထွက်ရန်ခေါ်လိုက်သည်။စัจချဆိုင်ကတီဘောနယ်ဘက်မှတောင်ပိုင်းနယ်ဘက်ရှိပလောင်ကြီးရွာဖြစ်သောပေါင်းလောင်းကိုတွေ့ပြခြင်းသည်။တို့ရတွင်အင်းရှင်တောင်ပိုင်းစောပါကြီးကဤခရီးကိုသွားရန်အမပေးပါဤခရီးသည်လားများနှင့်သာသွားနိုင်၍ဖြစ်သည်တို့ရတွင်စัจကြဆိုင်ကသွားရန်ဆုံးဖြတ်ထားကြောင်းလွန်ခဲ့သည့်နှစ်အနည်းငယ်ကစัจကြဆိုင်သည်တီဘောနယ်အတွင်းမှပေါင်းလောင်းသို့သူဆန်နီနှင့်လမ်းသစ်ဖွင့်ပွဲအတွက်သွားခဲ့ဘူးကြောင်းတီဘောနယ်ထဲမှပလောင်ရွာသူရွာသားများအတွက်ဤလမ်းကိုပြုလုပ်ပေးခြင်းဖြင့်လက်ပတ်ချောက်များကိုလားများမြင်းများနှင့်မပို့ရတော့ဘဲထရက်ကားကြီးများဖြင့်ပို့နိုင်ကြောင်းပြောပြလိုက်သည်မဟာဒီဝီတပါးဤရှာဘုံတော်39သူစင်ကကားမောင်း၍စိမ်းပိုင်းခန့်ရောက်သောအခါလမ်းသည်ကျဉ်မြောင်းလာသည်အချို့နေရာ၌လမ်းသည်ကားမောင်းရင်းရုတ်တရက်ရှိသူထိုးစိမ်းမောင်းသွားရသည်ထို့ကြောင့်သူစန်ဒီကကားကိုရက်ခိုင်းတော်လဲစัจကြဆိုင်ကနားမထောင်ပြီးရှေ့တွင်လမ်းကောင်းသွားမည်ဟုပြောသည်သို့တော်လမ်းသည်စိုးတက်တက်ဆိုးလာသည်စัจကြဆိုင်ကစက်မောင်းရန်လမ်းမြောက်ရမလိုဖြစ်နေသည်သူစန်ဒီကသူ့မောင်းတော်ကိုအားပေး၍စက်မောင်းစေသည်လွေထဲမှာမှန်ဘလူးပါတော့မှန်ပြောင်းကိုထုတ်ယူ၍ရှေ့မှလမ်းကိုကြည့်သည်သူ့မောင်တော်အားလုံးဝအပြစ်မတင်ပါတီဘောနယ်အတွင်းမှာပလောင်သုံးရွာကလူတို့သည်သူတို့၏အရှင်တပါးကိုသူတို့ကိုယ်တိုင်ဖောက်ထားသည့်ကိုးမှန်ရှိသောလမ်းကိုဖွင့်ပေးစေလိုသည်ထိုလမ်းသည်တောင်ဆောင်အကွေ့တွင်ဖဲ့ထုတ်၍ခင်းရသောလမ်းဖြစ်သည်ကားမောင်း၍9နာရီခန့်ကြာသောအခါစัจကြဆိုင်နှင့်သူဆန်ဒီတို့သည်သူတို့၏လိုရာခရီးပန်းတိုင်းသို့ရောက်ကြသည်အသည့်ဖောက်သောလမ်းသည်၏အစာဖြစ်၏ရွာတွင်းမှာပလောင်ကလေးငယ်များသည်လမ်းတစ်ပတ်တစ်ချက်တွင်တန်းစီ၍သူတို့၏အရှင်တပါးကိုကြိုဆိုနေကြသည်သူတို့နှင့်အတူပလောင်ရွာမှရွာလူကြီးများကြိုဆိုရေးကော်မတီအဖွဲ့ဝင်များသည်သူတို့စည်းလာသည့်ထရက်ကားပေါ်မှခုန်ဆင်း၍အထူးဧည့်သည်တော်နှစ်ဦးကိုနှုတ်ဆက်ကြသည်စကြဆိုင်ကလမ်းတစ်ကိုဖွင့်ရန်အတွက်ပထမဆုံးဖဲချိုးကိုဖြတ်လိုက်သည်ပရိသတ်အားလည်းမိန်ကုံအနေငယ်ပြောသည်ထို့သို့လမ်းဖွင့်ပွဲပြုလုပ်ခြင်းမျိုးကိုထိုလမ်းတစ်လျှောက်၌သုံးချိန်သုံးကလုပ်ခဲ့ရသည်နောက်ဆုံးပေါင်းလောင်းတို့ရောက်သွားသောအခါပွဲတော်ကြီးတရက်ကျင်းပါပြီးသူတို့အားကြိုဆိုနေသည်ကိုတွေ့ရသည်အတီးအမုတ်အကအခုံများလဲပါ၏ရဲရဲလှပသူကလေးများကလည်းပန်းစီဆက်သားကြသည်စားတောက်ဖွဲရများမှတောင်ပုံရပုံဖြစ်နေသည်ရွာတကြီးကသူတို့၏အရှင်တပါးအတွက်အထူးဆောက်လုပ်ထားသောယာယီဝါနန်းတွင်အထူးစားတောက်ဖွဲရများဖြင့်ကြိုဆိုဧည့်ခံသည်စောဘွားမဟာဒီဝီနှင့်ရွာလူကြီးတို့၏လှုပ်ရှားမှုဖန်သများကိုရွာကန်150သောပလောင်သူမျိုးတို့ကကြည်နေကြသည်သူဆန်၏အနေဖြင့်သူစင်ကကျွေးမွေးအခန့်လိုက်သည့်တရေယူစရာကောင်းလောက်အောင်စားတောက်ဖွယ်ရများကိုမမေ့နိုင်ပေ။ခါချင်းဥဝနရွက်တို့ဝါရွင်းမဝဘိုးကျော်စသည့်စားစရာအထူးဆန်းများဖြစ်သည်။သူစန်ဒီကအခန့်ကျွေးမွေးသမားကိုမညိုမညင်မြည်ယုံမြည်ခဲ့သည်ဟုပြောပြလိုက်ပါသည်။သူတို့ဖွဲ့သည်နမ်ဆန်တွင်နောက်ထပ်သုံးရက်ခန့်နေကြရသေးသည်။အိမ်သို့လွမ်းလာပြီးကလေးများကလည်းဟော်နန်းတွင်ကျန်ခဲ့သောသူတို့၏ကစားကွင်းကိုတတိယနေကြသည်။သူတို့သည်လာမည့်ရေသပင်ပွဲကိုဆင်နွှဲရအောင်မည်။ဘယ်ချိန်ရှိပြီလဲ။ဟိုသူဆန်နီသည်တရားမထားပြီးလက်ကိုအပြင်းဆန်ရင်စัจကြဆိုင်အားမေးလိုက်သည်။9နာရီခွဲရှိပြီ။အခုဖြစ်နေတာတွေဟာဘာမှန်းကိုမသိဘူး။ဟိုစัจကြဆိုင်ကပြောလိုက်သေးသည်။တကားခောက်တန်ကြား၍စัจကြဆိုင်သည်ကတင်ပေါ်မှဆင်းပြီးသူ့ခြေထိုးဖနက်ကိုလိုက်ရှာ၍ဆော့ကတကားအနီးသို့သွားလိုက်သည်။တကားဖွင့်လိုက်သည်နှင့်ဘာကုန်းဤအတန်းကိုကြားရသည်။ဘာကုန်းသည်ကိုရန်တော်တက်ဤအကြီးကဲဖြစ်သည်။ဘာကုန်းဤစကားတန်တွင်မွေခုသည့်အတန်ကိုကြားလိုက်ရသည်မနေ့ကမှခရီးကပြန်လာပြီးညနေမှအိပ်ရသည့်သူ့အရှင်တပါးကိုဘာကုန်းသည်အဘယ်ကြောင့်စောစောစီးစီးလာနှိုးပြီးမွေအကြောင်းပြောနေရပါသနည်းဟုသူ့ဆန်နီကတွေးတော်ရင်မျက်စီများပုတ်၍အိပ်ရာမှထလာသည်ကြက်အိမ်ထဲမှစပတ်ကြီးမွေတစ်ကောင်ရောက်နေတယ်တဲ့ဟုစကြဆိုင်ကပြောရင်းနဲ့အိပ်ရာမှထပြီးကာကီပေါင်းမီဝေ၍စပုတ်ရှက်အင်ဂျီဆော့ခါအလောတကြီးထွက်သွားသည်ကျမလည်းလိုက်ချင်တယ်ဟုသူ့ဆန်နီကအော်ပြောလိုက်တော့လေစကြဆိုင်ကသူ့ကိုမဆောင်ပါသူဆန်ဒီအနေဖြင့်
တော်ရဲတို့သွားသည့်အခါစပကြီးမူကိုတွေ့ရလိမ့်မည်ဟုအမြဲတမ်းမျှော်လင့်ခဲ့တော်လဲမတွေ့ခဲ့ရပါ။ယခုမူစပကြီးမူတကောင်သည်ဟော်နန်အတွင်းမှကျွန်းတင်းနှင့်ဆောက်ထားသည့်ကျက်လောင်အိမ်အတွင်းသို့ရောက်နေသည်။ထိုကျက်လောင်အိမ်မှာတရုတ်လက်သမားအာဝါကစကြဆိုင်ညွှန်ကြားသည့်အတိုင်းစောက်ပေးထားခြင်းဖြစ်သည်။ကျက်လောင်အိမ်ဟူ၍အထူးတလဲဆောက်ရသည်မှာတာမန်ကျက်များကိုမွေးထား၍မဟုတ်ပါ။စကြဆိုင်နိုင်ငံခြားမှပြန်လာစဉ် Root Island ကျက်နှစ်ဒါဇင်ခန့်ကိုမြမပြည်အတွင်းတင်သွင်းခဲ့ပြီးမွေးထားခြင်းကြောင့်ဖြစ်ပါသည်။စကြဆိုင်ကသူ့နယ်အတွင်းကျက်မွေးမြူရာတွင်ရိုးရိုးမြမကျက်များနှင့်မွေးမြူရေးမလုပ်ခြင်းပေ။မြမကျက်များကဥငယ်ပြီးနည်းနည်းသာဥသည်နိုင်ငံခြားကျက်များကအူများသည်ဥလဲကြီးသည်စကြဆိုင်သည်သူ၏နိုင်ငံခြားကျက်များရောက်လာသောအခါကျက်အိမ်တခန့်တနားဆောက်ပြီးမွေးခဲ့ရခြင်းဖြစ်သည်ယခုထိုကျက်အိမ်အတွင်း၌စပတ်ကြီးမွေတကောင်ရောက်နေသည်ကိုသူမြင်ရတော့မည်သူဆန်နေသည်ကျက်အော်တန်များကိုကြားနေရသည်လူများကလည်းအော်နေသည်စကြဆိုင်၏အမိန့်ပေးသံကိုကြားနေရသည်မပြစ်နဲ့မပြစ်နဲ့ဟုဖြစ်သည်ကျက်အိမ်အနီးတွင်မိန်းမနှင့်ကလေးများလည်းရှိသည်သူဆန်နေကျက်အိမ်အနီးသို့ရောက်သွားသောအခါဘာကုန်းကစေဘေခန့်အကွာမှသူ၏သခင်မကိုနှင်ပစ်နေသည်သခင်မဖေဟာဟော်ကိုပြန်သွားပါဒီနားကမိန်းမနဲ့ကလေးတွေကိုလည်းခေါ်သွားပေးပါဖေဟာကျွန်တော်တို့ဒီမွေကိုပြည့်ရပါလိမ့်မယ်နေပါအောင်ဘာကိစ္စတနက်နဲ့ပြည့်ရမှာလဲဟိုသူဆန်နေကဆက်ဆက်ဆူဆူဝင်မေးလိုက်သောအခါဒီမွေကြီးကကျွန်တော်တို့နိုင်ငံခြားမျိုးချက်တွေကိုစားထားပြီးပါပြီဟိုဖြေလိုက်သည်သူဆန်နေသည်သဘောပေါက်သွားတော့လဲမင်းမပြစ်ဖဲမရဘူးလားဟိုဘာကုန်းကိုအော်ပြောလိုက်သည်ဇီးနားနဲ့ဆန်အီတို့ကစူးစမ်းပြီးဖမ်းနေပါတယ်ဖေဟာဒါပေမဲ့မွေကြီးကသူတို့နှစ်ယောက်ကိုသူ့အမိနဲ့ရိုက်နေပါတယ်ဟိုပြန်ဖြေရင်ဘာကုန်းကျက်လောင်ဟင်အနီးတို့ဝင်ပြေးသွားပြန်သည်သူဆန်နေသည်အခင်းဖြစ်နေရမှထွက်မသွားပဲကျက်လောင်အိမ်အနီးတို့တိုးသွားရာကျက်အမွှေးများပလူပြန်နေသည်ကိုတွေ့ရသည်ဖျားသခင်သူဆန်နေကသူ့မောင်တော်အထဲတွင်ရှိမိကိုတွေးပူမိသည်ထို့ကြောင့်ရှေ့သို့တိုးသွားရာမမိုးအိတ်သည်သူ၏သခင်မကိုအနောက်မှချုပ်ကင်ပြီးအတင်းခေါ်ထုတ်သွားလေသည်သခင်မဒီနေရာမှာမလုံခြုံပါဘူးဖေဟာပြန်လှည့်ပါတော့ဟုလဲအော်၍ရှောက်ထားနေသည်မမိုးအိတ်ဤမျက်နှာမှာမဲပြီးရဲနေသည်မျိုးလုံးကြီးများမှာလည်းပြူးကျဲနေပြီးအထိတ်တလန့်နဲ့အသက်ပင်မှန်မှန်ရှုပုံမရသူဆန်နီကမိုးအေးပြန်ခဲ့ပါဒီနေရာမှာဘယ်သူမှမလုံခြုံပါဘူးဒီမွေကြီးတွေမှာအေးမယ်ဟုပြောလေသည်သူဆန်နီသည်ပြောရင်းနဲ့မမိုးအေးနောက်သို့ပြန်လိုက်သွားပြန်သည်တွေ့သည်များလူများကိုလည်းနောက်သို့ဆုတ်ကြရန်ပြောနေသည်တကယ်လို့မွေကြီးကမသိဘူးဆိုရင်တို့ဘလို့လောက်ကြမလဲဟဲ့ဟိုသူဆန်နီကမမိုးအေးကိုမေးလိုက်တော့အခါတကယ်လို့လွတ်သွားတယ်ဆိုရင်နောက်တစ်ချိန်ချက်တွေကိုစားဖို့မရှိတော့ရင်သူပါစားဖို့လာရှာမလဲဆိုတာဘသူပြောနိုင်ပါမလဲဖေဟုပြန်ဖြေသည်ဟဲ့နင်းရောစပတ်ကြီးမွေကိုအရင်တော့ကမြင်ဘူးလားဟိုသူဆန်နီကမေးပြန်ရာမမိုးအေးကမမြင်ဘူးပါဘူးဖေဟမျိုးထဲမှာတော့ဘယ်ရှိပါမလဲဖေဟဒါပေမဲ့အိယာမအိမ်မြောင်ကြီးတွေကျက်ကလေးတွေနဲ့ကျက်ဟုခိုးဖို့လာတာတော့မြင်မှုပါတယ်ဖေဟ။ကျမအမိပြောဘူးတာတော့စပတ်ကြီးမွေတကောင်ဟာကလေးတယောက်ကိုမျိုးပြီးကျမတို့ရွာတွေကထွက်သွားဘူးတဲ့ဖေဟ။ကြားရသည့်သတင်းများကြောင့်သူဆန်နေသည်မောင်တော်စကြဆိုင်အတွက်ပို၍စိတ်ပူသွားသည်။ဤစပတ်ကြီးမွေဖမ်းသည့်ကိစ္စကိုသူ့မောင်တော်ကိုယ်တိုင်မလုပ်ဘဲတပ်တော်ဆောင်များကလုပ်နိုင်လေသည်။ယခုလည်းတပ်တော်ဆောင်၃ယောက်သည်မွေဖမ်းနေကြသည်။သို့သောသူ့မောင်တော်နေဖြင့်ဤနိုင်ငံခြားမျိုးချက်များကိုခက်ခက်ခဲခဲသွင်းလာရသဖြင့်အလုံးနှမျောနေမိဖြစ်ကြောင်းသိလိုက်သည်ကြက်များပျက်စီးသွားလျင်မောင်တော်ဤမွေးမြူရေးစီမံကိန်းကြီးတစိတ်တည်းသားသည်လည်းပျက်စီးရတော့မည်ဖြစ်သည်လာအနေငယ်ကားပင်သူ့မောင်တော်ဤအတွင်းဝန်ကိုရန်ကုန်သို့လွှတ်ပြီးသင်္ဘောနှင့်တင်သွင်းမည်ကြက်များအတွက်စုံစမ်းနေစေသည်ထိုကြက်များကိုတီဘောထိလေရင်ပြန်နှင့်တည်ရမည်သို့သောယခုကဲ့သို့မမျောလင့်သည့်အဖြစ်ပြက်ကြောင့်မောင်တော်စီမံကိန်းအတွက်ရင်လေးမိသည်သူဆန်နီသည်ထိုတို့တွင်ယင်ဟော်နန်အတွင်းမှမိန်းမနှင့်ကလေးများကြားတွင်မိမကြအောင်ရက်နေမိသည်မသိပေတနတ်တန်ကြမှပင်တတိဝင်လာတော့သည်စပတ်ကြီးမွေကိုမတက်ချင်ပါသူနှင့်သူ့မောင်တော်တို့သည်သူများအသက်ကိုမတက်လို၍တောလဲပင်မသွားတတ်ပါသူ့မောင်တော်သည်ယခုတော့မလွှဲသာ၍စပတ်ကြီးမွေကိုတနတ်နှင့်ပြည့်ရန်အမိန့်ပေးရလေတော့သည်ကြက်အိမ်အတွင်းကရန်သူကြီးမှသေချာလေပြီထို့ကြောင့်အမီးဖျားဖြင့်ရိုက်တံကိုလည်းမကြရတော့ပါစက်ကြဆိုင်နှင့်ဘာကုန်းတို့ကကြက်လောင်အိမ်အတွင်းမှထွက်လာကြသည်သူတို့နောက်မှစည်းနားနှင့်ဆန်အီတို့ကစပတ်ကြီးမွေအသေးကောင်ကြီးကိုဆွဲထုတ်လာသည်၁၆ပေရှိ၏တကယ်တမ်းကြည့်လျှင်မွေကြီး၏အရေကုန်သည်ရွှေညိုရောင်ဖြစ်ပြီးမဲနက်သည့်စိန်ခွက်ကြီးများနှင့်ဖြစ်သည်မွေကြီးသည်ကြက်အတော်များများကိုမျိုးပြီးဖြစ်သည်သူဆန်နေနေဖြင့်မွေတကောင်ကအရေအတွက်များလာသည့်ကြက်များမိတို့မျိုးလိုက်သည်ကိုတွေ့ရခက်ကြီးဖြစ်နေသည်မ
မောင်နှောစကြာဆိုင်ကကြက်မဆိုးထားနဲ့အင်းမြကြီးသည်စပတ်ကြီးမွေသည်တရိษ္ဆာအကောင်များသာမကလူများကိုပင်မျိုးနိုင်ကြောင်းပြောပြသည်သူဆန်သည့်အနေဖြင့်မွေကြီးတည်၍ဝန်းနေတကယ်သို့စကြာဆိုင်ကလည်းနိုင်ငံခြားကြက်အကောင်ကြီး20အတွက်ဝန်းနေနေသည်အခုဖတ်ပြပြီးခဲ့တာကတော့ဇေယျမောင်သန်းစွေတဝဲရဲ့မဟာဒီဝီတပါးဤရှားပုံတော်အပိုင်းလေးပဲဖြစ်ပါတယ်ရှင်ဒုဒယတစာပေများကိုအပတ်စဉ်တက်ဆက်ပြီးမှဖြစ်လို့ Audio Box Channel တွေကိုလည်း Like and Subscribe လုပ်ထားကြဖို့မမေ့ပါနဲ့နော် Audio Book လေးတွေနားထောင်ရင်ဘဝအမောတွေပြပြောက်ပြီးပါရတဲ့အချိန်လေးပိုင်ဆိုင်ကြပါစေရှင်